အခန့်နဲ့ပြောင်းညံ့မှုဟာမုန်းတီးခြင်းကိုအားပေးတယ်။ကျွန်တော်ကောလိပ်ကဘွဲရပြီးမကြခင်မှာထွတ်တလီကန်မျိုးကအနုစိတ်ဈေးကိရိယာထုတ်လုပ်တဲ့ကံပဏီတစ်ခုမှာအလုရလို့လာအတန်းကြအောင်လှုပ်လှုပ်ခဲ့တယ်။ကျွန်တော်မိဘတွေရဲ့လက်ထက်ထားအနှစ်20ပြည့်1938ခုနှစ်နိုဝင်ဘာလ9ရက်နေ့မှာသူတို့အံ့ဩသွားအောင်တခုခုလှုပ်ချင်စိတ်ပေါ်လာတယ်။ဒါကြောင့်ယထာလက်မှတ်ဝယ်ပြီးကျွန်တော်မိုးရက်မီဖြစ်တဲ့ရိုက်ဆက်မြို့ကို9နာရီကြာယထာစီးသွားခဲ့တယ်။ယထာနဲ့ပြင်းပေါက်ကနေဂျာမနီနိုင်ငံရဲ့ကွင်းပြင်တွေနဲ့တောအုပ်တွေကိုတွေ့နေရတယ်။အဲ့ဒါတွေမမြင်ရတာအတော်ကြာပြီ။ကောလိပ်တနစ်စင်ကကျွန်တော်ဟာကျောင်းပရဝုန်းနဲ့အနားကမိဘမဲ့အဆောင်မှာပဲနေရတယ်။တရင်စာမဖတ်ရဘူးရေဒီယိုနားမထောင်ရဘူးဒါကြောင့်ကျွန်တော်အလွန်ချစ်တဲ့ဂျာမနီနိုင်ငံထဲမှာဘာတွေဖြစ်နေတယ်လဲဂျူမုန်တီးဝါဒဟာကမ္ဘာနိုင်ငံအနှံ့ပြန့်နှံ့နေတယ်ဆိုတာမသိရဘူးကျွန်တော်မိဘတွေရဲ့အိမ်ကိုညအချိန်မှာရောက်သွားတယ်အိမ်ထဲမှာမီးမထွန်းထလို့မောင်းနေတယ်အိမ်ကိုတော့ခတ်ပြီးပိတ်ထားတယ်အိမ်ထဲမှာဘယ်သူမှမရှိဘူးကျွန်တော်မိသားစုဟာပျောက်ချင်းမလားပျောက်နေတယ်သူတို့တနေရာကိုသွားပြီးရှောင်ပုတ်နေကြတယ်ထင်တယ်။သူတို့အသက်အန္တရာယ်မရှိနိုင်ဘူးလို့တွေးမိပြီးခဏတော့စိတ်သက်သာရသွားတယ်။ဒေါ်ပါသည်ရဲ့ကျွန်တော်မှာအိမ်တော့ပိုတချောင်းပါလာလို့နှုတ်မရင်ကျွန်တော်အိမ်ရဲ့ရေတလျှောက်အောက်မှာညာအိမ်ရလိမ့်မယ်။တကားကိုတော့ဖွင့်ပြီးအိမ်ထဲဝင်လိုက်တာနဲ့ကျွန်တော်ရဲ့ခွေးဘူးလေးလူလူကိုတွေ့ရတယ်။သူဟာတွေ့တွေ့ချင်းကျွန်တော်ကိုယ်ပေါ်ကိုခုံတက်ဖို့အတွက်ကြိုးစားတယ်ကျွန်တော်ခြေထောက်တွေကိုသူ့ရှာနဲ့ရက်တယ်။သူဟာအလွန်ပျော်နေတယ်လို့ကျွန်တော်လည်းပြောသွားတယ်။အိမ်ထဲကကုချင်ပေါ်မှာခဏထိုင်နေရင်မိသားစုအကြောင်းတွေ့ပြီးစိတ်ပူပန်လာပြန်တယ်။သူတို့ဘဲသွားကြလဲ။ဘာကြောင့်အိမ်ကရုတ်တရက်ထွက်သွားကြလဲ။ကျွန်တော်လည်းပင်ပန်းလွန်လာကြောက်ငါးနှစ်ကြာမအေးရတဲ့ကလေးဘွားကကရင်ပေါ်တလဲလိုက်တယ်။အရင်ကလေးဘွားကိုပြန်မရနိုင်တော့မှတီးလိုက်တယ်။ကရင်ပေါ်မှာလဲလျောင်းရင်အိမ်ပြင်ဖက်လမ်းပေါ်ကစူညံတန်တွေကြားရတယ်။မြို့ထဲမှာဘာနေဖြစ်နေမှန်းကျွန်တော်မသိဘူး။ဂျူဖျားရှခိုးအကြောင်းကမီးလောင်နေတာလှမ်းမြင်ရတယ်။နောက်ဆုံးတော့ကျွန်တော်အိမ်မောကြသွားတယ်။မနေ့9နာရီလောက်မှာအိမ်ရှိတကားကိုခြေထောက်နဲ့တဝုံဝုံကန်ကြောက်တန်တွေကြားရတယ်။ကျွန်တော်လှမ်းနှိုးသွားတယ်။မကြခင်နာစီပါတီဝင်10ဦးလောက်ဟာတကားကိုကန်ကြောက်ဖွင့်ပြီးအိမ်ထဲဝင်လာကြတယ်။ကျွန်တော်ကိုဂရင်ပေါ်ကဆွဲချတယ်။ကျမ်းပြင်ပေါ်ခွေခွေလေးလဲကြနေတဲ့ကျွန်တော်ကိုရိုက်နှက်ကန်ကြောက်ကြပြန်တယ်။ကျွန်တော်သတိလက်မတက်ဖြစ်သွားတယ်။ကျွန်တော်ရဲ့အိယာဝင်ဝက်ဆောင်ဟာသွေးတွေရွှဲနေနေတယ်။တယောက်ကသူ့တကားမှာချိတ်ထားတဲ့ဘဲနက်လန်စုပ်ကိုဆွဲထုတ်ပြီးကျွန်တော်ရဲ့အင်ဂျီလက်မောင်းကိုဆွဲဖြဲတယ်။ပြီးတော့ကျွန်တော်လက်မောင်းမှာနာဇီပါတီရဲ့အမတ်တဆိတ်ဖြစ်တဲ့စစ်ကြပုံကိုဓာတ်နဲ့ချက်တယ်။သူအဲ့လိုလုပ်နေစဉ်ကျွန်တော်ရဲ့ခွေလေးလူလူဟာသူ့ဘော်ခုံအိုးလိုက်တယ်။သူ့ကိုကိုက်မိသွားသလား။သို့မဟုတ်သူကြောက်သွားသလားမသိဘူး။သူကျွန်တော်လက်မောင်းကိုဖမ်းဆုပ်ကင်ထားရကနေလွတ်လိုက်တယ်။လူလူကိုအခုလိုပြောရင်ဘနဲ့နဲ့ထိုးလိုက်တယ်။အင်ယူတာဟော့ဒိဗေကဂျူးခွေတဲ့။ကျွန်တော်စိတ်ထဲမှာခုလိုတွေးမိတယ်။ဒီနေ့ဟာငါရဲ့နောက်ဆုံးနေ့ဖြစ်တယ်။ငါသေးရတော့မယ်။ဒါပေမဲ့အဲ့ဒီလူတွေဟာကျွန်တော်ကိုမတတ်ကြပါဘူး။ရိုက်နှက်ပြီးအဆက်ခွဲဖို့ပဲရည်ရထားပုံရပါတယ်ကျွန်တော်ကိုအားရအောင်ရိုက်နှက်ပြီးအိမ်ထဲကနေလမ်းပေါ်ဆွဲသွားကြတယ်ပြီးတော့ကျွန်တော်ကိုဝိုင်းချုပ်ထားကြပြီးနှစ်ပေါင်း200ကျော်ဘိုးဘွားပြီးပင်အဆက်ဆက်နေခဲ့ကြတဲ့မိဘတွေရဲ့အိမ်ကြီးကိုသူတို့စိတ်ကြိုက်ဖြစ်စည်းကြတာကြီးခိုင်းကြတာကြီးခိုင်းကြတယ်အဲ့ဒီချိန်သွေးတွေရွှဲနှက်ပြီးစုပ်ပြဲနေတဲ့အဝတ်အစားဝတ်ထားတဲ့ကျွန်တော်မှာလူကုန်တိတ်ခါမရှိတော့ဘူးလွတ်လပ်မှုမရှိတော့ဘူးကျွန်တော်ရဲ့လူသားတွေပေါ်ယုံကြည်မှုလည်းပျောက်ကွယ်သွားပြီကျွန်တော်ပိုင်ဆိုင်သမျှအရာအလုံးဆုံးရှုံးသွားပြီကျွန်တော်ဟာလူတစ်ယောက်ကနေတန်ဖိုးမဲ့လူတစ်ယောက်ဖြစ်သွားပြီအဲ့ညဟာအခုတော့ခရစ်စတာနက်ဆိုတဲ့နာမည်ဆုံးနဲ့ကြော်ကြားခဲ့တယ်အဲ့နာမည်ရဲ့အထိပ္ပယ်က The Night of Broken Glass မှန်ကွဲစာတွေနဲ့ညလို့အထိပ္ပယ်ရတယ်ဘာကြောင့်လဲဆိုတော့အဲ့ဒီညမှာဂျာမနီနိုင်ငံတဝမ်းကဂျူးလူမျိုးတွေပိုင်တဲ့ကုံဆုံဆိုင်တွေဈေးဆိုင်တွေအိမ်တွေနဲ့ဂျူးဖျားရှိခိုးအကြောင်းတွေဟာနာဇီပါတီဝင်တွေရဲ့ဖြစ်စီမှုကြောင့်လမ်းတွေပေါ်မှာမှန်ကွဲစာတွေပြည့်နေနေကြတယ်။အဲလိုမဲမဲတိုင်းပြည်လိုဖြစ်ပျက်နေတာကိုဟက်တလာခေါင်းဆောင်တဲ့ဂျာမနီနိုင်ငံအစိုးရဟာဝင်ရောက်တားဆီးဟန့်တားခြင်းလုံးဝမလုပ်ဘူး။အဲညမှာစံကြုတ်ရက်ဆက်ရုံမှမှုတွေကို
ရင်ကျေးပါတယ်ဆိုတဲ့ဂျာမန်လူမျိုးတွေဟာလိုက်ဆက်မျိုးသာမကတနိုင်ငံလုံးမှာကျူးလွန်ခဲ့ကြတယ်။လိုက်ဆက်မျိုးကဂျူးတွေရဲ့အိမ်တွေ၊စိုင်းတွေ၊အလုပ်ယုံတွေတစ်ခုမကျန်လက်တရန်ဖျက်ဆီးခြင်းခံခဲ့ရတယ်။မီးရှို့ခံခဲ့ရတယ်။သို့မဟုတ်ဖြိုဖျက်ခံခဲ့ရတယ်။ကျွန်တော်တို့ရဲ့ဖျားရှိခိုးအကြောင်းတွေလည်းဖျက်ဆီးခံခဲ့ကြရတယ်။ဖျက်ဆီးကြသူတွေဟာနာဇီစစ်သားတွေနဲ့သူတို့ရဲ့လက်ပါစီလူမိုက်တွေကြီးပဲမဟုတ်ပါဘူး။သမားအရသာတွေဖြစ်ကြတဲ့ကျွန်တော်တို့ရဲ့မိတ်ဆွေတွေကျွန်တော်မွေးကလေးကအင်းနီချင်းဖြစ်ခဲ့ကြသူတွေလည်းအကျန်းဖက်လူရဲ့ဖြစ်စည်းရမှာပါဝင်ခဲ့ကြတယ်အကျန်းဖက်လူအကြီးဟာကျွန်တော်တို့ရဲ့ပိုင်ဆိုင်တဲ့အဆောက်အုံတွေကိုဖြစ်စည်းပြီးတော့ကလေးလူငယ်တွေအများစုပါဝင်တဲ့ဂျူးတွေကိုကျွန်တော်ငယ်စဉ်ကကျောင်းသွားရင်စကိတ်စီးသွားတဲ့မြစ်ကြီးစီကိုခေါ်သွားပြီးမြစ်ထဲဆင်းခိုင်းကြတယ်အဲ့ဒီအချိန်မြစ်ထဲမှာရေခဲနေပေမဲ့ရေခဲပြင်ဟာမထူပဲခပ်ပါးပါးလေးရှိနေတယ်ကျွန်တော်နဲ့အတူကြီးပြင်းခဲ့ကြတဲ့ဂျာမန်ယောက်ျားမိန်းမတွေဟာရေခဲပြင်ပေါက်မကြအောင်ကြိုးစားထိန်းရှောင်နေကြတဲ့ဂျူးတွေကိုဆဲဆူကြတယ်လောင်ပြောင်ကြတယ်ဂဲလုံးတွေနဲ့လှမ်းပေါက်ကြတယ်တချို့ကသူတို့ကိုတနက်နဲ့ပြစ်တတ်ပါတယ်ဂျူးခွေးတွေကိုအရှင်မထားကြနဲ့လို့ဩကြတယ်ကျွန်တော်ရဲ့ဂျာမန်မိတ်ဆွေတွေဟာဘာကြောင့်လူမိုက်တွေလူသက်ကောင်တွေဖြစ်သွားကြတာလဲမိတ်ဆွေကနေရန်သူဖြစ်အောင်ဘဲကသွေးထိုးပေးလိုက်တာလေသူတို့ဟာကျွန်တော်တို့ဂျူးတွေကိုဘာကြောင့်အမုန်းကြီးမုန်းနေရတာလဲကျွန်တော်အလွန်ခုံယူခဲ့တဲ့ကျွန်တော်မွေးဖွားခဲ့တဲ့ကျွန်တော်ရဲ့ဘိုးဘေးပြည်ပင်အစဉ်ဆက်နေခဲ့တဲ့ဂျာမန်နိုင်ငံကြီးဘာဖြစ်သွားပြီလဲတစ်ချိန်ကကျွန်တော်ရဲ့မိတ်ဆွေတွေအိန်းနီးချင်းတွေလုပ်ဖို့ကင်ဘက်တွေဟာအခုကျွန်တော်တို့ကိုသူတို့ရဲ့အလွန်မုန်းတိတဲ့ရန်သူတွေအဖြစ်ချုပ်မြင်နေကြပြီကျွန်တော်တို့ရဲ့နာကျင်စွာခံစားရတဲ့ဒုက္ခရောက်နေကြတာကိုကြည့်ပြီးသဘောကျနေကြတဲ့ဂျာမန်လူမျိုးတွေကိုကြည့်ရင်ကျွန်တော်စိတ်ထဲမှာအခုလိုမေးခွန်းမေးချင်လာတယ်။ခမရတို့မှာလူစိတ်ရှိကြသေးရဲ့လား။ဂျင်နာတက်တဲ့နှလုံးသားရောရှိကြသေးရဲ့လား။သူတို့ဟာယူသွတ်နေကြပြီထင်တယ်။ယဉ်ကျေးတဲ့လူတွေရဲ့အမှန်နဲ့အမှားကိုစင်ကြင်ခွဲခြားတတ်တဲ့အရေးချင်းမရှိကြတော့ဘူးထင်တယ်။သူတို့ဟာကြောက်မဲ့ဖွယ်ရက်ဆက်ကြမ်းကြုတ်မှုကြီးကိုကျူးလွန်ခဲ့ကြတယ်။ပိုဆိုးတာကအဲ့လိုလုံးရတာနဲ့ပျော်နေကြတယ်မှန်တာကိုလုံးနေကြတယ်လို့ထင်နေကြတယ်ကျွန်တော်တို့ဂျူးတွေကိုရန်သူလို့သဘောမထားကြတဲ့လူတွေစုပူရန်ကားနေတဲ့လူအကြီးကိုတားဆီးဖို့နားချဖို့တစုံတရာမလုပ်ကြဘူးတကယ်လို့လုံလောက်တဲ့လူတွေကဂျူးတွေဘက်ကရက်တီပေးပြီးတော်ကြပါတော့ခမရတို့ဘာတွေလုံးနေကြရလဲခမရတို့လုံးတာမှားနေပြီဆိုပြီးသူတို့ရဲ့လုံးရက်တွေကိုတားဆီးပေးခဲ့ကြမယ်ဆိုရင်ဂျာမနီနိုင်ငံရဲ့တမိုင်းဟာနောက်ပိုင်းမှာဖြစ်လာမဲ့အယုဆုကြီးတန်တဲ့ဖြစ်ရပ်တွေနဲ့ခြားနားတော့မှာပါ။ဒါပေမဲ့သူတို့ဟာရန်ကားသူတွေကိုမပြောခဲ့ကြဘူး။မတားဆီးခဲ့ကြဘူး။ရန်ကားသူတွေကိုကြောက်နေခဲ့ကြတယ်။ပြောညံ့သူတွေဖြစ်ခဲ့ကြတယ်။သူတို့ရဲ့ပြောညံ့မှုဟာမုန်းတီးခြင်းကိုအားပေးသလိုဖြစ်ခဲ့ကြတယ်။နောက်ဆုံးတော့ရန်ကားသူတွေဟာကျွန်တော်တို့ကိုထရက်ကားတစ်စီးပေါ်တက်ခိုင်းပြီးအဝေးကိုထွက်ခွာသွားတယ်။ကျွန်တော်တို့ရဲ့မျက်လုံးတွေကနေသွေးနဲ့မြေရည်တွေရောပြီးစီးကြလာတယ်။ကျွန်တော်စိတ်ထဲမှာဂျာမနီနိုင်ငံအတွက်ဂုဏ်ယူတာကိုမေ့ဖြောက်ပါပြီ။နောင်လည်းပဲဘယ်တော့မှဂုဏ်ယူတော့မှာမဟုတ်ပါဘူး။အခန့်သုံးယနေ့အသက်ရှင်ရင်မနက်ဖြန်ရှိလိမ့်မယ်။ကျွန်တော်ကိုတင်ဆောင်ခေါ်သွားတဲ့ထရက်ကာဟာအိမ်နားကဒရိတ်ဆန်ယုံစီမောင်းသွားတယ်။ဒရိတ်ဆန်ယုံနဲ့ရောက်တော့အဆောက်အုံတစ်ခုရဲ့အခန်းကျဲထဲမှာကျွန်တော်တို့နဲ့တခြားဂျူးလူငယ်တွေကိုပိတ်လောင်ထားတယ်။ကျွန်တော်တို့ဖွဲ့ဟာလူ30လောက်ရှိတယ်။နောက်တော့တညာလုံးနာစီပါတီဝင်တွေဟာနောက်ထပ်ဂျူးတွေကိုဖမ်းခေါ်လာပြီးကျွန်တော်နေတဲ့အခန်းထဲမောင်းသွင်းကြတယ်။တဖြည်းဖြည်းနဲ့လူတွေဟာ150အထိများလာတယ်။မနေ့ရောက်တော့သူတို့ဟာကျွန်တော်တို့ကိုထရက်ကားတွေနဲ့တခြားနေရာကိုခေါ်သွားကြပြန်တယ်။ကားပေါ်မှာတခြားလူတွေက The Night of Broken Glass အကြောင်းကိုပြောနေကြတယ်။အိမ်တွေ၊စိုင်းတွေကိုလူရဲ့ဖြစ်စီတာဂျူးဖျားရှိခိုးအကြောင်းတွေကိုမီးချို့ခဲ့တဲ့အကြောင်းတွေပါကျွန်တော်သူတို့ပြောတာတွေကိုနားထောင်ရင်စိတ်ချောက်ချလာတယ်ကြောက်လန့်လာတယ်မိသားစုအတွက်စိုးရင်ပူပန်လာတယ်အဲ့ဒီအချိန်မှာကျွန်တော်တို့ထဲကဘယ်သူမှအခုလိုဖြစ်ပျက်တွေဟာအိမ်မက်ဆိုးရဲ့အစာပဲရှိသေးတယ်ဆိုတာမသိကြဘူးအကားတွေဟာဘူခင်ဝါအချင်းစခန်းနဲ့မောင်းဝင်သွားမှပိုးပြီးစိုးတာတွေနဲ့ကြုံတွေ့ရတော့မယ်ဆိုတာကျွန်တော်တို့စိတ်ထဲမှာအလိုလိုသိမိတယ်အချင်းစခန်းနဲ့ရောက်တာနဲ့ကျွန်တော်တကူလုံးဟာနာစီလူရန်ကားတွေရဲ့ရိုက်နှက်မှုကြောင့်ပုံးပဲ့နေပြီးသွေးတွေအများကြီးထွက်နေတယ်။အချင်းစကန်အုပ်ချုပ်သူဟာကျွန်တော်ဒဏ်ရာတွေကိုကြည့်ပြီးထိတ်လန့်သွားတယ်။
လူတယောက်သေသွားရင်သူ့မှာတာဝန်ရှိလို့ပါဒါကြောင့်အဆောင်တွေကိုပြောလိုက်တယ်ကျွန်တော်ကိုအချင်းစခန်းကနေ38ကီလိုမီတာဝေးတဲ့အနီးဆုံးစေယုံကိုကားမောင်းပို့လိုက်ပါတယ်အဆောင်တွေလည်းကျွန်တော်ကိုကားနဲ့ခေါ်သွားပြီးစေယုံမှာထားခဲ့တယ်နောက်ရကြအောင်အဆောင်မရှိဘဲစေယုံမှာစေကုသမှုခံခဲ့ရတယ်ဂျာမန်သူနာပြုဆရာမတွေရဲ့စေကုသမှုကြောင့်ကျွန်တော်ဒဏ်ရာတွေဟာတက်တာပြောက်ကင်းလာတယ်ကျွန်တော်ကဆရာမတယောက်ကိုတကယ်လို့ကျွန်တော်ထွက်ပြေးရင်ဘာဖြစ်မလဲလို့မေးကြည့်တယ်။ဆရာမကကျွန်တော်ကိုတနာတဲ့အကြည့်နဲ့ကြည့်ရင်အခုလိုမေးတယ်။မင်းမမိဘတွေရှိကြသလား။ဟုတ်ကဲ့ရှိပါတယ်။မင်းဒီကထွက်ပြေးလိုက်တာနဲ့15မိနစ်အတွင်းနာဒီစစ်သားတွေဟာမင်းရဲ့မိဘတွေကိုသွားဖမ်းပြီးသူတို့ကိုကြိုးပေးတတ်ကြလိမ့်မယ်။သူစကားကြောင့်ကျွန်တော်လန့်သွားပြီ။ထွက်ပြေးခြင်းနဲ့စိတ်ကူးကိုခေါင်းထဲကချက်ချင်းဖယ်လိုက်တယ်။ရုတ်တရက်မိဘတွေကိုတတိယမိလိုက်တယ်။သူတို့ဟာနာဒီအဖွဲ့ဝင်တွေလိုက်စက်မြို့ကိုရောက်မလာခင်မှာမြို့ကထွက်သွားကြသလားသူတို့ဟာမိဆွေတယောက်သို့မဟုတ်ဆွေမျိုးတယောက်စီမှာလုံခြုံဘေးကင်းစွာနေနေကြသလားဓမ္မမဟုတ်နာဇီတွေရဲ့ဖမ်းဆီးခံရပြီလားဂျာမနီနိုင်ငံရဲ့တနေရာမှာအကျဉ်းကျခံရလားဘာတစ်ခုမှမသိရလို့ကျွန်တော်တို့အတွက်အလွန်စိတ်ပူနေမိတယ်တို့အတွက်စိတ်ပူရတာအပြင်ကျွန်တော်အတွက်လည်းစိတ်ပူရပြန်တယ်လောလောဆယ်မှာကျွန်တော်ဒဏ်ရာတွေတက်တာပျောက်ကင်းနေပြီမို့ဒီမှာမစိုးရင်ရတော့ဘူးဆေးရုံကဘူခင်ဝါအချင်းစခန်းကိုဖုံးဆက်အကြောင်းကြားလို့အချင်းစခန်းကအဆောင်တွေရောက်လာကြပြီးကျွန်တော်ကိုကားနဲ့ပြန်ခေါ်သွားကြတယ်ဘူခင်ဝါအချင်းစခန်းကိုပြန်ရောက်တော့ကျွန်တော်စိတ်သက်သာရာရသွားပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒဏ်ရာတွေကိုဆေးဆက်ကူတာပေးလို့ပါအချင်းစခန်းမှာအလွတ်လွတ်ရတယ်အလွတ်လွတ်ရတဲ့နေရာနဲ့နှိတွိုက်မှာယဉ်ကျေးတဲ့အလလက်တန်းစာဂျာမန်ပညာရှင်တွေရှိကြတယ်ကျွန်တော်အကျဉ်းသားတချို့နဲ့မိတ်ဆွေဖြစ်သွားတယ်အခင်ဆုံးမိတ်ဆွေဖြစ်လာသူကဘာလင်မြို့က The Night of Broken Glass ညမှာအဖမ်းခံရတဲ့ဂျာမန်နဲ့ဂျူးဆက်တဲ့လူငယ်လေးပါသူနာမည်က Gotthard Fett လို့ခေါ်တယ်အဲ့လိုအချိန်မှာကျွန်တော်ကကျွန်တော်လုံခြုံစိတ်ချတယ်လို့တွေးမိတယ်ဒါပေမဲ့ကျွန်တော်အတွေးမှားသွားတယ်ဘူခေဝါအချင်းစခန်းဟာဂျာမနီနိုင်ငံမှာရှိတဲ့အကျဉ်းစခန်းတွေထဲမှာအကြီးဆုံးပါဘူခေဝါဆိုတာအကျဉ်းစခန်းနားမှာရှိတဲ့တောအုပ်ကြီးရဲ့နာမည်ပါနောက်တော့အဲ့ဒီတောအုပ်ကြီးကိုတချင်းကြီးတဲ့တောအုပ်လို့ခေါ်ကြတယ်။ဘာကြောင့်လဲဆိုတော့အကျဉ်းစခန်းတွေကအကျဉ်းသားတွေရဲ့ညင်ပန်းနှိပ်စက်ခံရလို့အော်ဟစ်ညင်းသွားတဲ့တွေဟာတောအုပ်ကြီးထဲမှာပဲ့တင်ထနေလို့ပါ။ဘူခေဝါအကျဉ်းစခန်းကိုပထမဆုံးရောက်လာကြတဲ့အကျဉ်းသားတွေဟာ1938ခုနှစ်ကနာဇီတွေဖမ်းဆီးလိုက်တဲ့ကွန်မြူနစ်ပါတီတွေပါနောက်တော့နာဇီတွေကသူ့ထက်နေကြတဲ့သတ္တဝါတွေလို့ခေါ်တဲ့လူတွေရောက်လာကြတယ်သူတို့ဟာနိုင်ငံရေးအကျဉ်းသားတွေအရှေ့ဥရောပကနေဂျာမနီနိုင်ငံတည်းရောက်လာကြတဲ့ဆလပ်လူမျိုးတွေဖရီမေဆန်လို့ခေါ်တဲ့ဘာသာရေးခန့်ရဲ့အဖွဲ့ဝင်တွေနဲ့ဂျူးလူမျိုးတွေပါကျွန်တော်တို့ရောက်သွားတော့စခန်းဟာအကျဉ်းသားတွေအများကြီးကိုလက်ခံဖို့အဆင်သင့်မဖြစ်သေးဘူးအကျဉ်းသားတွေနေဖို့အိမ်ဆောင်တွေနဲ့တန်းလျရတွေမဆောက်ရသေးဘူး။ဒါကြောင့်အဆောင်တွေကကျွန်တော်တို့အားလုံးကိုကြီးမားတဲ့တရုံကြီးတစ်ခုထဲမှာနေခိုင်းတယ်။အဆောင်အုံတွေစောက်ပြီးတဲ့အထိတရုံကြီးရဲ့ကျန်းပြင်မှာအိတ်ခိုင်းတယ်။တခါမှာချက်လူမျိုးအယောက်1200ကိုမြင်း80ထားတဲ့မြင်းဆောင်ထဲမှာနေခိုင်းတယ်။သူတို့ဟာအိတ်စင်တစ်ခုပေါ်မှာလူ9ယောက်အိတ်ကြရပြီးအိတ်စင်တွေပေါ်မှာတံပူးတွေက9သက်တာတွေလိုပုကတ်နေကြရတယ်။အခြေအနေဒါဆိုးဝါးကြမ်းတမ်းလို့ဖျားနာကြတာငတ်မောတာတွေဖြစ်ကုန်ကြတယ်။တမိုင်းစာအုပ်တွေကိုဖတ်ကြည့်ရင်အဲ့ဒီအချိန်ကနာဇီအကျဉ်းစခန်းရဲ့အနှိမ့်ထောင်မြင်ကွင်းတွေဖြစ်တဲ့ငတ်မောနေတဲ့ညှဉ်းပန်းနှိပ်စက်ခံရတဲ့စိတ်မချမ်းမြေ့ဖွယ်ဖြစ်နေတဲ့အယူပေါ်အရည်တင်ဂျူးတွေရဲ့ဓာတ်ပုံတွေတွေ့ရမှာဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်ဘူခင်ဝါကိုရောက်တော့အဲ့ဒါတွေမဖြစ်သေးပါဘူး။ဒါကြောင့်လည်းပဲကျွန်တော်တို့ကိုဖမ်းဆီးခဲ့သူတွေဟာကြောက်ခမန့်လိလိရစ်စစ်ကြမ်းကြုတ်ကြမယ်လို့ကျွန်တော်မတွေးမိခဲ့ပါဘူး။ကျွန်တော်တို့ကိုဖမ်းပြီးဘာကြောင့်အဲ့ဒီနေရာကိုခေါ်လာမှလည်းမသိပါဘူးကျွန်တော်တို့ဟာရာဇဝတ်သားတွေမဟုတ်ကြဘူးအလုတ်စူးစမ်းလုပ်တဲ့ဂျာမနီနိုင်ငံသားတွေပါကျွန်တော်တို့ဟာမိသားစုနဲ့ဂျာမနီနိုင်ငံကိုချစ်ကြတယ်ကျွန်တော်တို့ဟာရိုးရာဝစားစင်ရင်မှုလူ့ဖွဲ့စည်းတိကိတာစာပေဝိုင်ရက်ကောင်းကောင်းဘီယာနဲ့တနေ့ထမင်းသုံးနှက်စားနေရတဲ့ဘဝကိုချစ်ကြတယ်အခုတော့ကျွန်တော်တို့ဟာတရက်မှာသမင်းတနက်ပဲစားရပြီးသမင်းဆိုတာလဲသမင်းပကံလုံးလေးတစ်လုံးစာနဲ့အသားပြုတ်ဟင်းတစ်ခွက်ပါပဲခြေကျဲဝက်နှစ်ဖက်မှာတန်ခြေချင်းတွေတတ်ထားပြီးအဲ့ဓာတွေကိုလက်ထိတ်နဲ့
တန်ချိုးဆက်ထားရင်အဲ့ဒီလူတွေဟာအရေးကြီးတဲ့နိုင်ငံရေးသမားတွေမှန်သိတာတယ်တန်ချိုးတွေဟာတိုးပြီးလေးလို့သူတို့ဟာခါမှတ်ပြီးမတ်တက်ရက်လို့မရကြပါဘူးဒါကြောင့်သူတို့ဟာထမင်းစားနေရင်ခါခွန်ပြီးစားကြရတယ်ကျွန်တော်တို့ဟာဇုံးတွေမရလို့လက်နဲ့ပဲထမင်းစားကြရတယ်အခြေအနေဟာကျမရင်းနဲ့ညီညွတ်ရင်အဲ့ဒီလူစားရတာပြဿနာမရှိပါဘူးဒါပေမဲ့အင်တာသုံးဆက်ကူမရှိဘူးဒါကြောင့်မစင်စွန်ပြီးဤကုမှုတွေ့ကြရစာရွက်စုပ်အဝတ်စုပ်နောက်ဆုံးမရရင်လက်ကိုပဲသုံးရတယ်အင်တာမရှိဘူးကျင်းရှိတစ်ခုတူးထားပြီးကျင်းပေါ်မှာပြင်ပြားနှစ်ချက်ခင်းထားတယ်တိမ်မှာလူ25ယောက်ဟာတပြိုင်နက်တည်းပြင်ချက်တွေပေါ်မှာထိုင်ရင်းနဲ့ကျင်ကြီးကျင်ငယ်တွေစွန့်ကြရတယ်အဲ့ဒီမြင်ကွင်းကိုမြင်ကြည့်စမ်းပါလူ25ယောက်ထဲမှာဆရာဝန်ရှိနေပညာရှင်တွေအများကြီးပါတယ်ကျင်းကြီးကျင်ငယ်ဆိုရင်ကျင်းတွေကလန်စော်ပုတ်နေတဲ့မစင်နဲ့စီးအညက်ကြီးအနှံ့တွေရှူချိုက်ကြရတယ်။ကျွန်တော်ကြည်ပြင်းခဲ့တဲ့ဂျာမနီနိုင်ငံဆိုတာတရားဥပဒေစိုးမိုးရေးကိုအလွန်တန်ဖိုးထားတဲ့နိုင်ငံမှာလူတွေလမ်းပေါ်မှာအမိုက်ပြစ်လို့မရကြဘူး။ကားမောင်းရင်ကားပြင်းပေါက်ကနေတောက်နေတဲ့ secret ကိုလွတ်ပြင်းရင်ဂျာမနီမတ်ငွေ200တန်းကြီးဆောင်ရတယ်။ဒါပေမဲ့အခုတော့လူတွေဟာကျွန်တော်တို့ကိုရိုက်နှက်တာကိုအစိုးရကလက်ခံရုံသာမကပဲအားပေးအားမြလွတ်တယ်အခုဘူခင်ဝါအချင်းစခန်းမှာအသေးမွားစီကံလီချိုးဖောက်ရင်အရိုက်ခံရတယ်တမနဲ့မှာကျွန်တော်ဟာတန်းစီလူဆက်ဖို့အတွက်ခေါ်တဲ့ဝီစီမုတ်တန်ကိုမကြဘဲအိတ်နေမိလို့ကြာဖို့နဲ့အရိုက်ခံရတယ်တခါမှလည်းကျွန်တော်အင်ဂျီအောင်နာဆာကိုဘောင်းမီတဲ့ထိုးသွင်းမထည့်ထားမိလို့ခေါင်းကိုနံပါတ်တုတ်နဲ့အရိုက်ခံရတယ်နာစီအဆောင်တွေကမနေ့တိုင်းဂိမ်းတစ်မျိုးကစားကြတယ်သူတို့အတွက်အဲ့ဒါဟာဂိမ်းဖြစ်ပေမဲ့ကျင်းသားတွေတက်တည်မင်းပါပဲသူတို့ဟာကျင်းစခန်းရဲ့ဂိတ်တကားကိုဖွင့်ပေးလိုက်ပြီးလူ200ကနေ300လောက်ကိုအပြင်ကိုထွက်ပြေးခိုင်းတယ်ထွက်ပြေးကြသူတွေဟာမီတာ30သို့မဟုတ်မီတာ40လောက်အရောက်မှာဂေဝါကအဆောင်တစ်ယောက်ကစစ်တနက်နဲ့ပြစ်တယ်လူတွေဟာဒိဆန်တွေလိုအတုံးယုံသေးကြတယ်သူတို့ကိုအဝဲချွတ်ပြီးအကြီးတဲ့ထဲ့တယ်ပြီးတော့အဲ့ပုံမှာခမားရဲ့ယောက်ျားညီအကိုသို့မဟုတ်တားဟာထွတ်ပြေးဖို့ကြိုးစားရင်မမျော်လင့်ဘဲနဲ့သေဆုံးသွားတယ်လို့အစာကပ်ပြီးအလောင်းထည့်ထားတဲ့အိတ်တွေကိုသူတို့ရဲ့မိသားစုတွေစီပို့တယ်ထွတ်ပြေးဖို့ကြိုးစားတယ်ဆိုတော့တက်တီကသူတို့ရဲ့နောက်ကျောကတနတ်တံရတွေပါအကျဉ်းစခန်းမှာကျင်းသားများလာရင်အဲ့လိုနည်းနဲ့လူကျော်သွားအောင်လုပ်တတ်ကြတယ်ဂျာမနီနိုင်ငံရဲ့ပထမဦးဆုံးသောအတ္တိပတိခေါင်းဆောင်ဖြစ်တဲ့အော်တိုဖန်ဘတ်စမက်ကကဘာကြီးကိုသတိပေးမှုတယ်ဂျာမန်လူမျိုးတွေကိုသတိထားပါတယ်ခေါင်းဆောင်ကောင်တယောက်ပေါ်လာရင်သူတို့ရဲ့နိုင်ငံဟာကဘာပေါ်မှာအကြီးကျယ်ဆုံးနိုင်ငံဖြစ်လာမယ်ခေါင်းဆောင်စုတယောက်ပေါ်လာရင်သူတို့ဟာအလွန်ကြောက်စရာကောင်းတဲ့တရိတ်ဆန်တွေဖြစ်လာကြမယ်တဲ့အခုဟစ်တလာဟာဂျာမနီနိုင်ငံရဲ့ခေါင်းဆောင်ဖြစ်လာတော့သူ့နိုင်ငံသားတွေဟာတရိတ်ဆန်တွေဖြစ်လာကြပြီကျွန်တော်တို့ကိုနှိပ်စက်ညှဉ်းပန်းကြတဲ့အဆောင်ဆက်သားတွေအတွက်စီကံလိုက်နာခြင်းဟာစဉ်စားဆင်ခြင်ခြင်းထက်ပိုပြီးအရေးကြီးတယ်လို့သဘောထားကြတယ်။ဒါကြောင့်စက်သားတယောက်ဟာခြေတက်လို့အမိန်ပေးခံရရင်သူခြေတက်မှာပဲ။လူတယောက်ရဲ့နောက်ကျောကိုတနတ်နဲ့ပြစ်လို့အမိန်ပေးခံရင်သူပြစ်မှာပဲ။ဒီလိုလုပ်တာမှန်သလားမှားသလားဆိုတာသူဘယ်တော့မှမေးခွန်းထုတ်မှာမဟုတ်ပါဘူး။ဒါကြောင့်ဂျာမန်လူမျိုးတွေဟာမမမမှန်အမိန်နာခံရမယ်ဆိုတဲ့အသည့်ဝင်လာကြလို့လူသက်သမားတွေဖြစ်လာကြတယ်။မကြခင်မှာပဲကျင်းသားတွေအတွက်ဘူခင်ဝါအကျဉ်းစခန်းမှာနေခြင်းတဲ့တည်ခြင်းဟာဘဝအတွက်ပိုကောင်းတဲ့ရွေးချယ်စရာလို့မြင်လာကြတယ်။ကျွန်တော်နဲ့တွေ့ခဲ့တဲ့သွားဆရာဝန်ဒေါက်တာကိုဟင်ဟာနာဇီစစ်သားတွေရဲ့စူးစူးဝါးဝါးရိုက်နှက်မှုကြောင့်ဗိုက်ပေါ်ပြီးဥရီထွက်လာတယ်။သူဟာမချိမဆန့်ဝေဒနာခံစားရင်သိမလို့ဖြစ်နေတယ်။အကျဉ်းသားတယောက်ကိုသူဆုထားတဲ့တပတ်လောက်ခစားဂျာမန်ငွေ50ပေးပြီးမုတ်ဆက်ရိတ်တဲ့ဘရိတ်ဒါတစ်ခုကိုအချင်းစခန်းနဲ့ခိုးသွင်းခိုင်းတယ်။သူဟာစေပညာနားလည်ထားတာကြောင့်ဘယ်နာသွေးကြောကိုဓာတ်နဲ့ဖြတ်ရင်ဘလောက်အကြမှာသိမယ်ဆိုတာကိုသူသိတယ်။ဒါကြောင့်သူဟာအိမ်သာတက်တဲ့ကျင်းကြီးနားမှာအဆောင်တွေရောက်မလာခင်အချိန်18မိနစ်ရတယ်။တကယ်လို့သူသွေးကြောကိုဓာတ်နဲ့မှာပြီးဖြတ်မိရင်အိမ်သာချင်းနဲ့ထိုးကြသွားမယ်။အဆောင်တွေကသူ့ကိုကျင်းထဲကဆဲမယ်။တကိုယ်လုံးကိုရေးစေးပေးမယ်။ပွင့်နေတဲ့ဘိုက်ကိုချုပ်ပေးမယ်။ပြတ်တံပေးမယ်ပြီးရင်အခုလိုပြောကြမယ်မင်းဟာငါတို့ပြောတဲ့အချိန်ကြမှသေရမယ်စောပြီးသေလို့မရဘူးကွာတနာစရာကောင်းတဲ့ဒေါက်တာကိုဟင်ရဲ့ကျိုးပန်းမှုဟာအောင်မြင်သွားတယ်နာစီတွေ
ေစီခြင်းတဲ့အချိန်မရှိခင်မှာပဲသေသွားခဲ့တယ်။1938မှာဂျာမနီနိုင်ငံရဲ့အခြေအနေဟာလုံးဝပြောင်းလဲသွားတယ်။အချင်းတိတ်ခါလေးစားမှုလူချင်းဝတ်တွေမရှိတော့ဘူး။ဒါပေမဲ့ဂျာမန်လူမျိုးအားလုံးတော့အဲ့လိုမဟုတ်ကြပါဘူး။ကျွန်တော်ဘူခင်ဝါအချင်းစခန်းရောက်လာပြီးပထမဆုံးတွေ့ရတဲ့နာဇီစစ်သားတွေထဲကတယောက်ကတော့ကျွန်တော်ကောလိပ်မှာအင်ဂျင်နီယာဘာသာသင်ယူနေတုန်းကမိဘမဲ့ကလေးအဆောင်မှာအတူနေခဲ့ဘူးသူတယောက်ပါ။သူ့နာမည်ကဟဲဘတ်ဟိုဝါပါ။အဲ့ဒီအချိန်ကဝေါ်တာစလိုက်နာမည်အတူနဲ့နေတဲ့ကျွန်တော်နဲ့သူဟာအတော်ခင်မင်ကြတယ်။ဝေါ်တာမင်းဒီအချင်းစခန်းမှာဘာလုပ်နေတာလဲလို့။ "तू ကကျွန်တော်ကိုဘူခင်ဝါမှာတွေ့တွေ့ချင်းမေးတယ်။ငါဝေါ်တာမဟုတ်ဘူး။အဲ့ဒီပါ။ကျွန်တော်ဟာတကယ်တော့ဂျူးလူမျိုးဖြစ်ပြီးအဲ့ဒီဂျေကူပါလို့ပြောပြတယ်။ဒါပေမဲ့ကျွန်တော်မိသားစုတွေအကြောင်းမိဘတွေနေတဲ့အိန္ဒိယကိုတော့မပြောပြဘူး။ဘာကြောင့်လဲဆိုတော့ तू ဟာအရင်ကကျွန်တော်ရဲ့တငယ်ချင်းဖြစ်ပြီးလူကောင်းတစ်ယောက်ဖြစ်နေပေမဲ့အခုတော့နာဇီစစ်သားတစ်ယောက်ဖြစ်နေပြီမို့သူ့ကိုမယုံရဲဘူး။ဟဲမော့ဟာကျွန်တော်ကိုဂျူးမန်းတိသွားတော့စိတ်ရှုပ်သွားတယ်လို့အလွန်လဲထိတ်လန့်သွားတယ်။ဒါပေမဲ့ तू ကျွန်တော်ကိုကူညီမယ်။အချင်းစကန်းကထွက်ပြေးလွတ်မြောက်ဖို့မကူညီနိုင်ပေမဲ့ तू ဟာတခြားတက်နိုင်တာကိုကူညီပေးမယ်လေ။မကြခင်သူဟာအချင်းစခန်းအုပ်ချုပ်သူကိုသွားပြောတယ်။ကျွန်တော်ဟာအင်ဂျင်နီယာတစ်ယောက်ဖြစ်ပြီးစစ်ပစ္စည်းထုတ်လို့ရမှာလဲအလွန်တော်သူတစ်ယောက်ဖြစ်တယ်လို့ပြောပါတယ်။နာဇီစစ်တပ်ကစစ်ပစ္စည်းထုတ်လို့ရမှာကျွမ်းကျင်သူတွေကိုအလွန်လိုအပ်နေပါတယ်။အဲဒီအချိန်မှာဂျာမနီနိုင်ငံဟာတကဘာလုံးနဲ့စစ်ခင်းမှုပြင်ဆင်နေတယ်။အဲလိုလုပ်ဖို့အတွက်ဟစ်တလာအစိုးရဟာစစ်သားနဲ့အရသာအပြစ်ရှိသူတွေနဲ့အပြစ်ကင်းသူတွေစစ်တပ်နဲ့စီးပွားရေးလုပ်ငန်းတွေမခွဲခြားဘူးအားလုံးကိုစေးမအသုံးချဖို့စီစဉ်ထားတယ်။ဂျာမန်လူအဖွဲ့အစည်းတစ်ခုလုံးကိုလက်နက်တွေထုတ်လုပ်ရမှာပါဝင်ခိုင်းတယ်။စစ်ပစ္စည်းထုတ်လုပ်တတ်သူစက်ကရီယာပြင်ဆင်တတ်သူတွေဟာစိုးရအတွက်အဖိုးတန်လူတွေဖြစ်လာကြတယ်။မကြခင်မှာတငယ်ချင်းဟဲမော့ရဲ့အာမခံပေးမှုကြောင့်အချင်းစခန်းအုပ်ချုပ်သူဟာကျွန်ုပ်ကိုခေါ်တွေ့တယ်ကျွန်တော်ကိုသူတို့အတွက်အလုပ်လုပ်ပေးနိုင်မလားလို့မေးတယ်။ဟုတ်ကဲ့လို့ကျွန်တော်ပြေတယ်။တသလုံးလုံးနိုင်မလားလို့သူထပ်မေးတယ်။ဟုတ်ကဲ့လို့ကျွန်တော်ထပ်ပြေတယ်။ဟုတ်ကဲ့လို့ပြေတဲ့အတွက်ကျွန်တော်အတွက်အကျိုးမဲ့သွားစရာအကြောင်းမရှိပါဘူး။ဂျာမနီနိုင်ငံဟာဂျူးတွေကိုငွေကြေးနဲ့ကုန်ထုတ်လုပ်မှုအတွက်သုံးချခဲ့ကြတာမှာရာဇဝတ်နဲ့ပေါက်များစွာကြာခဲ့ပါပြီ။အခုလည်းအချင်းစခန်းမှာရောက်နေကြတဲ့ကျွန်တော်တို့ဂျူးတွေကိုအသုံးချအောင်မှာပါပဲ။သူတို့အတွက်အသုံးချလို့ရနေသည့်ကျွန်တော်တို့ဟာအသုံးချနေအောင်မှာပါ။အချင်းစခန်းကတာဝန်ရှိသူတွေကကျွန်တော်တို့ကို contract စာချုပ်မှာလက်မှတ်ထိုးခိုင်းတယ်။စာချုပ်ထဲမှာသူတို့ဟာကျွန်တော်ကိုကောင်းစွာစောင့်ရှောက်ထားမယ်။အစအစာလုံလုံလောက်လောက်ကျွေးမွေးမယ်။စခန်းမှာကျွန်တော်ဟာတက်တောင့်တက်တာနေရမယ်။ပြီးရင်ကျွန်တော်ကိုဒီစခန်းကနေရာပြောင်းပေးမယ်လို့ရေးထားတယ်။ကျွန်တော်သူတို့နဲ့အပေးယူတစ်ခုလုပ်လိုက်တယ်။ဒါကကျွန်တော်ဖေဟာကျွန်တော်ကိုအချင်းစခန်းကနေလာခေါ်ပြီးအမေနဲ့နိုင်နေငယ်ကြမှာတွေးခွင့်ပြုရမယ်ပြီးရင်အဖေကျွန်တော်ကိုစခန်းကိုပြန်လာပို့ရမယ်သူတို့ကအဲ့ဒါကိုသဘောတူကြတယ်အပြန်လန်အဖြစ်ကျွန်တော်ဟာတည်တဲ့အထိသူတို့အတွက်အလုပ်လုပ်ပေးနေရမယ်တနက် broken glass ညအရေးခင်ပြီးဖြစ်ပွားပြီးမကြခင်မှာအဖေနဲ့မိသားစုဟာ live set မျိုးကအိမ်ဟောင်းမှာပြန်လာကြပြီးအချိန်နေကောင်းလာမလားဆိုတာစောင့်ကြည့်နေကြတယ်သူတို့ဟာဂျာမနီနိုင်ငံကနေထွက်ပြေးသွားခြင်းကြပေမဲ့ကျွန်တော်ကိုချမှတ်ထားခဲ့ခြင်းမူအချင်းစခန်းနဲ့ကျွန်တော်ရဲ့အပေးယူအစီအစဉ်ကိုအပေးတည်သွားတဲ့အခါသူအလွန်ဝမ်းသာသွားတယ်1939ခုနှစ်မေလ2ရက်နေ့မနေ့ခွန်တိုင်းမှာအဖေဟာငှားလာတဲ့ကားစီးနဲ့ကျွန်တော်ကိုလာခေါ်တယ်ဘူခင်ဝါအချင်းစခန်းကိုရောက်တာ6လကြာမှာအချင်းစခန်းကနေပထမဆုံးချိန်ထွက်ခွင့်ရတယ်မိတ်ဆွေကျွန်တော်အချင်းစခန်းကထွက်လာခွင့်ရလို့ဘယ်လောက်များဝမ်းသာလိုက်မလဲဆိုတာစဉ်းစားကြည့်စမ်းပါဗျာအဖေအားအချင်းစခန်းရဲ့ခေးဝါးကထွက်လာတဲ့ကျွန်တော်ကိုပွေးဖက်တယ်ပြီးတော့ရှာကြည့်တငင်ငိုချလိုက်တယ်ကျွန်တော်ကားပေါ်ကအဖေဘေးမှာဝင်ထိုင်တယ်လွတ်လပ်ပြီဆိုတဲ့အသည့်ကြောင့်နေပံရောက်တယ်လို့ခံစားရတယ်ညင်ပန်းနေစမှုတွေကင်းဝေးသွားပြီကျွန်တော်ဒီခံစားချက်ကိုလာမယ့်နှစ်များစွာအတွင်းသတိရနေမှာပါပြီးတော့ဒီခံစားချက်ဟာကျွန်တော်ကိုအခုလိုသတိပေးနေပါတယ်ကျွန်တော်နောက်ထပ်တရက်နောက်ထပ်တနာရီနောက်ထပ်တမိနစ်လောက်ပဲအသက်ရှင်ကြံရစ်ခဲ့မယ်ဆိုရင်လည်းကျွန်တော်ခံစားရတဲ့ဝေဒနာပျောက်ကင်းသွားပြီးမနစ်ပြန်ဆိုတာရောက်လာမှာပါအခန်းလေးကျင်နာမှုကိုနေရာတကာမှာရှာတွေ့နိုင်ပါတယ်
လူစိမ့်တွေစီမှာလည်းတွေ့နိုင်ပါတယ်အဖေကကျွန်တော်အမေနဲ့တွေ့ပြီးဖို့ကားကိုလိုက်စက်မျိုးစီမောင်းနေရကရုတ်တရက်လမ်းချောင်းပြောင်းလိုက်တယ်နေဆက်ဘက်မောင်းသွားတယ်အဲ့ဒီခါကျမှအဖေဟာဒီနိုင်ငံကနေထွက်ပြေးလွတ်မြောက်ဖို့ကြံစည်ထားမှန်းသိရတယ်ဒါဟာကျွန်တော်တို့အတွက်အခွင့်အရေးတစ်ခုပါလားကျွန်တော်တို့ဘယ်ဂျန်နိုင်ငံကိုထွက်ပြေးကြမယ်လိုက်စက်မျိုးမှာရှိနေကြတဲ့အမေနဲ့ညီမဟာမကြခင်မှာလိုက်လာကြပြီးကျွန်တော်တို့နဲ့ဘယ်ဂျန်နိုင်ငံမှာဆုံတွေ့ကြမယ်လို့အဖေပြောပြတယ်ကျွန်တော်မှာပိုက်ဆံနည်းနည်းလေးပဲပါတယ်အဝယ်အစားနဲ့အသုံးဆောင်ပစ္စည်းထည့်တဲ့ခီးဆောင်သက်တာလည်းမပါဘူးအဲ့ဒါသေးလာလို့ဂျာမန်စစ်သားတွေကားထဲမှာတွေ့သွားရင်ကျွန်တော်တို့ဟာခီးသွားဖို့ကြံစီမှန်းတီးသွားကြမယ်အဖေဟာကားကိုနေဆက်မျိုးလေးတစ်မျိုးဖြစ်တဲ့အာခင်မျိုးကိုမောင်းသွားတယ်အဲ့ဒီကစားတော့ဆိုင်တစ်ဆိုင်မှာလူကုန်ကူးတဲ့သူတယောက်နဲ့တွေ့ပြီးကျွန်တော်တို့ကိုဘယ်ဂျန်နိုင်ငံတဲ့ခေါ်သွားပေးဖို့ပတ်စံပေးတယ်အဖေကားလာခဲ့တဲ့ကားကိုစောသောဆိုင်ပြီးမှရက်ပြီးထားပစ်ခဲ့တယ်။ပြီးတော့အဖေနဲ့ကျွန်တော်ဟာဂျာမနီနိုင်ငံကထွက်ပြေးလာကြတဲ့လူစုနဲ့အတူလူကုန်ကူးသူမောင်းတဲ့ကားထဲမှာလိုက်ပါသွားကြတယ်။ကားဟာပိတ်ပင်းအောင်မောင်းနေတဲ့တိုးတစ်ခုကိုဖျက်မောင်းနေတယ်။တနေရာအရောက်မှာကားရက်လိုက်တယ်။လူကုန်ကူးသူကဘေဂျန်နိုင်ငံထဲကိုတိုက်ရိုက်ဝင်မရလို့နယ်သာလန်နိုင်ငံထဲအရင်ဝင်ရမယ်တယ်။ကျွန်တော်တို့အခုရောက်နေတဲ့နေရာဟာနယ်သာလန်နိုင်ငံနယ်စပ်တယ်။ကျွန်တော်တို့သားဖားနဲ့ထွက်ပြေးသူ9ယောက်ဟာညမောင်ထူတဲ့လမ်းဘေးမြောင်းကြီးတစ်ခုထဲဆင်းပြီးဝက်ပုံးကြတယ်။နေဆက်လမ်းကတခြားဥရောပနိုင်ငံတွေအားကျစရာကောင်းလောက်အောင်ကျယ်တယ်တန့်ရှင်းတယ်ခိုင်မာချုံးမွေတယ်။လမ်းဟာဘေးရေမြောင်းတွေထက်တမီတာခွဲလောက်မြင့်တယ်။ကျွန်တော်တို့အားလုံးလည်းရေမြောင်းထဲမှာပူကပ်ဝက်ပုံးရင်းလူကုန်ကူသူအချက်ပြမှာကိုစောင့်နေတယ်။သူကကျွန်တော်တို့ကိုကြိုပြောထားတယ်ကားကောင်းမှုပေါ်မှာစလိုက်မိတက်ထားတဲ့ရေကား truck ကားတစ်စီးလာလိမ့်မယ်။အဲဒီကဟာကျွန်တော်တို့ရှိကဖြတ်ကျော်သွားပြီးစလိုက်မိကိုနောက်ပြန်မထိုးခင်ကျွန်တော်တို့ဟာလမ်းကိုအမြန်ဖြတ်ကူးပြီးနေဆက်စီးကိုသွားကြမယ်တဲ့။နေဆက်ကနေ1ကီလိုမီတာလောက်မြန်မြန်တွတ်တွတ်လမ်းလျှောက်သွားရင်ဘေဂျန်နိုင်ငံထဲရောက်သွားမယ်တဲ့။အဲ့လိုရောက်သွားရင်ကျွန်တော်တို့ဟာဥပဒေရလွတ်မြောက်သွားပြီလို့ပြောလို့ရတယ်။ဘာကြောင့်လဲဆိုတော့ဘေဂျန်နိုင်ငံဟာနာဇီဂျာမနီနိုင်ငံရဲ့အာဏာသက်ရောက်မှုမရှိဘူး။ဒါကြောင့်နာဇီစစ်သားတွေဟာကျွန်တော်တို့ကိုဖမ်းဆီးပိုင်ခွင့်မရှိကြဘူး။နယ်သာလန်နိုင်ငံကိုထွက်ပြေးကြတဲ့ဂျူးအမျိုးများဟာဂျာမနီနိုင်ငံကိုပြန်ပို့ခံကြရတယ်။ဘယ်ဂျန်နိုင်ငံကတော့ဂျာမနီနိုင်ငံမှာနှိပ်စက်ညှဉ်းပန်းခံရလို့ထွက်ပြေးလာကြတဲ့ဒုက္ခသည်တွေကိုကြည်ပြူစွာလက်ခံတယ်လို့သူကပြောပြတယ်။ကျွန်တော်ဟာမောင်ထုကျမှာရေမြောင်းတဲ့ဝက်ပုံးနေရင်ကြောက်လန့်နေတယ်။ဇောချွေးတွေပြန်နေတယ်ကျွန်တော်တို့ပြန်ဖမ်းခံရမှာကိုစိုးရိမ်နေတယ်။အဖေကတော့စိတ်လှရှားခြင်းမရှိပဲတည်တည်ငြိမ်ငြိမ်ပဲ။သူကပြောတယ်ကျွန်တော်တို့လူချင်းမကွဲစင်နဲ့တခုခုမှားနေရင်သူကျွန်တော်အင်ဂျီကိုလှမ်းဆွဲလိုက်မယ်တဲ့။သိမကြခင်မှာလူကုန်ကူးသူတွေပြောသလိုပဲကားအမှုပေါ်မှာစလိုက်မီးကြီးတစ်ခုတက်ဆင်ထားတဲ့ truck ကားတစ်စီးဟာဝုန်းဆိုစူးစူးညံ့ညံ့ကြီးနဲ့အချိန်ပြင်းပြင်းပေါင်းလာတယ်။စလိုက်မီးကကျွန်တော်တို့ရှိရာဘက်ကိုလှည့်ထိုးလိုက်လို့ကျွန်တော်တို့မျက်စိစူးပြီးပြသွားတယ်ကျွန်တော်တို့ရဲ့ခါကခပတ်တွေကိုတယောက်ကလက်နဲ့တင်းတင်းဆုပ်ထားတာသိရတယ်။ဘယ်သူလဲဆိုတော့မသိဘူး။စလိုက်မီတစ်ချက်ထိုးလိုက်လို့အဖေကကျွန်တော်ကိုစိတ်မချတဲ့အကြည့်နဲ့ကြည့်နေမှန်တွေ့ရတယ်။ကျွန်တော်ခပတ်ကိုစုပ်ကင်ထားသူကအဖေဖြစ်မယ်လို့ထင်မိတယ်။ကျွန်တော်ရှေ့ရနေ tracker ဖျက်ကျော်သွားပြီးစက္ကပ်ပိုင်းအတွင်ကျွန်တော်တို့အားလုံးရေမြောင်းတဲ့ကနေလမ်းပေါ်ကိုတက်ပြီးပြေးလွှားဖျက်ကူးကြတယ်။လမ်းကိုကူးပြီးတော့တစ်ဖက်ကရေမြောင်းတဲ့ခုံဆင်းပြီးဝက်နေကြတယ်။အဲဒီအချိန်ကားပေါ်ကစလိုက်မီဟာကျွန်တော်တို့ဘက်လှည့်ထိုးလာပြန်တယ်။ကံကောင်းစွာနဲ့အားလုံးဟာရေမြောင်းထဲမှာဝက်နေကြလို့ကားဟာဘယ်သူ့ကိုမှမတွေးတာကြောင့်စက်မောင်းသွားတယ်။အခုမှတေချာကြည့်မိတယ်။ကျွန်တော်တို့ခပ်ဘက်ကိုအခုချိန်ထိတင်းတင်းစုပ်ကင်ထားသူဟာအဖေမဟုတ်ဘဲအဖွဲထဲကအမျိုးသမီးတယောက်ပါ။အဖေကအဲ့ဒီအမျိုးသမီးရဲ့နောက်ကပါ။ကျွန်တော်တို့ရေမြောင်းထဲကလမ်းပေါ်တက်ကြတော့အဲ့ဒီမျိုးသမီးမတက်နိုင်လို့အဖေကအဲ့ဒီမျိုးသမီးကိုလမ်းပေါ်တက်ဖို့ကူညီတွန်းတင်ပေးတယ်။ကျန်တဲ့သူတွေကိုလည်းအဖေတွန်းတင်ပေးတယ်။အဖေကတော့နောက်ဆုံးကျမှလမ်းပေါ်တက်တယ်။အဲ့ဒီအချိန်မှာကားရဲ့စလိုက်မီဟာနောက်ပြန်လှည့်ထိုးလာပြန်တယ်။ကျွန်တော်တို့အားလုံးလမ်းတစ်ဖက်ရောက်သွားကြပြီမဲ့အဖေကတော့လမ်းရဲ့အလေကောင်မှာထီထီကြီးရက်နေတာကိုစလိုက်မီနဲ့ထင်းထင်းကြီးမြင်နေရတယ်။ကားဟာနောက်ပြန်ဆုတ်လာတယ်။အဖေကနောက်ပြန်လှည့်ပြီးနယ်သာလန်နိုင်ငံဘက်ကရေမြောင်းတဲ့ပြန်ဝင်သွားရမလားသို့မဟုတ်ရှေ့ဆက်သွားပြီးဘေဂျန်နိုင်ငံဘက်ချက်မှာ
ရောက်နေကြတဲ့ကျွန်တော်တို့စီကိုပြေးလာမလားဆိုတာစဉ်းစားဖို့စက္ကန့်ပိုင်းမဲ့အချိန်ရတယ်။အဖေဟာဆုံးဖြတ်ချက်ချလိုက်တယ်။နောက်ပြန်လှည့်ပြီးနယ်သာလန်နိုင်ငံဘက်ပြန်ပြေးသွားတယ်။ကျွန်တော်ဖေ့အတွက်အလွန်စိုးရင်သွားတယ်။ဒါပေမဲ့ကျွန်တော်မှာရွေးချယ်စရာမရှိဘူး။အဖေကိုထားခဲ့ပြီးလူစုနဲ့လိုက်သွားရတယ်။အဖေလည်းပဲမောင်ထုကြားထဲမှာပျောက်သွားတယ်။ကျွန်တော်လူအုပ်လဲဘဲဂျန်နိုင်ငံနယ်စပ်မြို့လေးဖြစ်တဲ့ဘာဘီယတ်မြို့နာရွာလေးတွေကဟိုတယ်လေးမှာတဲကြတယ်။ကျွန်တော်ကဟိုတယ်မှာအခန်းတစ်ခန်းငှားပြီးအဖေရောက်လာမလားဆိုပြီးတညာလုံးမအိပ်ဖဲစိတ်ပူပန်စွာနဲ့စောင့်နေတယ်။ဒါပေမဲ့မနေ့မိုးလင်းတဲ့အချိန်ထိအဖေပေါ်မလာဘူး။နောက်တနေ့ကျမှအဖေအားစိုးစိုးဝါးဝါးဒဏ်ရာတွေနဲ့ဟိုတယ်ကိုရောက်လာတယ်။အဖေကသူ့အဖြစ်အပျက်ကိုပြန်ပြောပြတယ်။သူနယ်သာလန်နိုင်ငံထဲဝင်သွားတယ်။နယ်သာလန်ရဲအဖွဲ့ကသူ့ကိုနိုင်ငံထဲတရားမဝင်ဝင်ရောက်တယ်ဆိုပြီးဖမ်းလိုက်တယ်။နောက်ပြီးရိုက်နှက်တယ်။အဖေဟာပတ်စံနည်းနည်းလေးပဲကြံလို့ရွှေပြူးနဲ့လှုပ်ထားတဲ့ရှမ်းကြီးကျဲဒီကိုလက်ထိုးပြီးသူ့ကိုလှုပ်ပေးဖို့အတွက်ပြောတယ်။ရဲစခန်းမှုဟာလက်ကျဲဒီကိုကြည့်ပြီးရွှေပြူးမဟုတ်ဘူးရွှေပြူးအယောင်ဆေးတုပ်ထားတယ်လို့ပြောတယ်။ပြီးတော့သူ့ကိုဂက်စတာပိုဂျာမနီရဲ့လျှို့ဝှက်ချက်အဖွဲ့ရဲ့လက်ထဲအပ်လိုက်တယ်။ဂက်စတာပိုကသူ့ကိုယထာတစီပေါ်တင်ပြီးအကျဉ်းစခန်းတစ်ခုစီပို့တယ်။လမ်းမှာအဖေအားယထာဘော်ကအရေးပေါ်ဘရိတ်ကလော့ကိုဆွဲလိုက်လို့ယထာရက်သွားတယ်။ယထာဘော်ကဆင်းပြေတယ်တညာလုံးလမ်းလျှောက်ပြီးနောက်ဆုံးမှာဘဲဂျန်နိုင်ငံထဲပြန်ဝင်လာတယ်။ဟိုတယ်မှာကျွန်တော်နဲ့ပြန်ပေါင်းမိတယ်။နောက်တစ်နေ့မနေ့မှာကျွန်တော်နဲ့အဖေဟာဘဲဂျန်နိုင်ငံရဲ့မြို့တော်ဘရက်ဆဲမြို့ကိုသွားကြတယ်။အမေနဲ့ညီမဟာမြို့လယ်မှာတိုက်ခန့်တစ်ခန့်ကိုကြိုတင်ငှားထားကြတယ်။တိုက်ခန့်ဟာအတန်သင့်ကောင်းမွန်ပြီးအမေနဲ့ညီမတို့လွတ်လွတ်လပ်လပ်နေလို့ရကြတယ်။ဒါပေမဲ့သူတို့အခန့်ကိုရောက်မလာကြဘူး။သူတို့ဟာကျွန်တော်တို့လိုပဲနေဆက်ကိုဖျက်ချော်ပြီးလာခဲ့ကြတယ်။ဒါပေမဲ့လမ်းမှာအဖမ်းခံရပြီး live set မျိုးကထောင်ထဲမှာရောက်နေကြတယ်။ကျွန်တော်သူတို့ရှိတဲ့ထောင်ကိုဖုံးစစ်ကြည့်တယ်။ Gestapo ရဲကဖုံးကန်ပြီးကျွန်တော် live set ကိုချက်ချင်းပြန်မလာရင်သူတို့အမိကိုတတ်ပစ်မယ်လို့ပြောတယ်။ကျွန်တော်ဘာလုပ်ရမလဲ။အမိကို live set မျိုးမှာမထားခဲ့နိုင်ဘူး။သူ့ကိုအန်တရီချမှာမထားခဲ့ခြင်းဘူး။ကျွန်တော်ဖုန်းထဲကနေပြောလိုက်တယ်။အမိကို1မိနစ်လောက်စကားပြောလို့ရမလားလို့။အမိကဖုန်းလာကန်ပြီးသားလေးပြတ်မလာနဲ့ဒါထောင်ချောက်ဆင်တာပါသူတို့မင်းကိုတတ်ပြစ်ကြလိမ့်မယ်လို့ပြောရင်ဖုံးလိုင်းပြတ်သွားတယ်နောက်မှသိရတာကဂက်စတာပိုအရာရှိဟာအမေစီကဖုန်းကိုဆွဲယူပြီးအမေမျက်နှာကိုဖုန်းနဲ့ရိုက်လိုက်တယ်အမေပါယူကျိုးသွားတယ်အဲ့ဒီပါယူကျိုးသွားတဲ့အနာဟာဘယ်တော့မှရှင်းရှင်းမပြောက်တော့ဘူးအဲ့ဒီတန်ရာကြောင့်အမေပါတစ်ဖက်ဟာအတွင်းကိုခြံဝင်နေတယ်ကျွန်တော်ဘယ်လိုခံစားရလဲဆိုတာကိုစဉ်းစားမိပါရဲ့လားကျွန်တော်လိုင်းဆက်မြို့ကိုပြန်ဖို့လုပ်တယ်အမေဒုက္ခရောက်နေတာကိုကျွန်တော်မကြည့်ရဘူးဒါပေမဲ့အဖေကမပြန်ဖို့တားတယ်ကျွန်တော်ကလည်းပြန်ကိုပြန်မယ်ပြောလို့ကျွန်တော်တို့နှစ်ယောက်အကြီးအကျယ်စကားတွေများကြတယ်ကျွန်တော်လိုင်းဆက်မြို့ကိုပြန်သွားရင်ဂက်စတာပိုရဲကဖမ်းပြီးနှိပ်စက်မယ်ကျွန်တော်နေကြပေါ့အသက်ခံမယ်လို့အဖေယုံကြည်နေတယ်မင်းမတော်ဘူးကွာငါမင်းကိုဆုံးရှုံးမခံနိုင်ဘူးလို့အဖေကပြောပြီးငိုတယ်ဒါနဲ့ကျွန်တော်လိုင်းဆက်မြို့ကိုမပြန်ဖြစ်ဘူးအမေရထောင်ကြပြီးသုံးလကြာမှသူနဲ့ကျွန်တော်ညီမအတွက်ထောင်ကလွမြောက်ဖို့ညှိနှိုင်းတာကံကောင်းစွာအောင်မြင်သွားတယ်။သူတို့နှစ်ယောက်ဟာထောင်ကလွပြီးပြီးချင်းယထနဲ့ဘဲဂျန်နိုင်ငံနယ်ဆက်ကအာခင်မြို့ကိုရောက်လာကြတယ်။အဲဒီမှာအဖေနဲ့ကျွန်တော်တို့နယ်ဆက်ဖြတ်ကျော်ဖို့အစီအစဉ်ပေးခဲ့တဲ့လူကုန်ကူသူကပဲအမေနဲ့ညီမကိုဘဲဂျန်နိုင်ငံရဲ့မြို့တော်ဘရက်ဆဲမြို့ထိလိုက်ပို့ပေးတယ်။ဘရက်ဆဲမြို့မှာကျွန်တော်တို့၄ယောက်ပြန်ဆောင်ကြတယ်။ဒါပေမဲ့အမေနဲ့ညီမရောက်လာကြပြီးမကြခင်မှာကျွန်တော်ထွက်သွားရပြန်တယ်။အမေတို့နဲ့ပြန်ဆုံတာနှစ်ပတ်ကြာသွားပြီ။အဲ့ဒီနှစ်ပတ်အတွင်းမှာကျွန်တော်ဟာလွတ်လပ်ပြီးပျော်နေတယ်။နှစ်ပတ်ပြည်ပြီးနောက်နေ့မှာကျွန်တော်ဘဲဂျန်နိုင်ငံရဲ့အဖမ်းခံရတယ်။ဒီတစ်ခါမှာဂျူးတယောက်ဖြစ်လို့ဖမ်းခံရမှာမဟုတ်ပဲသူတို့နိုင်ငံထဲကိုတရားမဝင်ဝင်ရောက်လာတဲ့ဂျာမန်တယောက်ဖြစ်ဖမ်းခံရတာ။ကျွန်တော်ဒီအဖြစ်အပျက်ကိုယုံတော့မယုံနိုင်ဘူး။ဂျာမနီနိုင်ငံမှာတော့ကျွန်တော်ဟာဂျာမန်လူမျိုးမဟုတ်ဘဲဂျူးလူမျိုးဆိုပြီးအဖမ်းခံရတယ်။အခုဘဲဂျန်နိုင်ငံမှာကြတော့ကျွန်တော်ဟာဂျူးလူမျိုးမဟုတ်ဘဲဂျာမန်လူမျိုးဆိုပြီးအဖမ်းခံရပြန်တယ်။အတော်ရဲ့ဆရာကောင်းတဲ့လောကကြီးပါလားဗျာ။ကျွန်တော်ကရဲတွေကိုကျွန်တော်ဟာဂျာမန်လူမျိုးမဟုတ်ဘဲဂျူးလူမျိုးပါလို့အမျိုးမျိုးရှင်းပြပေးမယ်လေ။သူတို့လက်မခံကြဘူး။နောက်ဆုံးတော့သူတို့ကျွန်တော်ကိုဂျာမနီနိုင်ငံမှာဂျူးတွေကိုညှဉ်းပန်းနှိပ်စက်တဲ့သူတွေထဲကတယောက်လို့စွပ်စွဲပြီးဂျာမန်လူမျိုး4000ကျော်နဲ့အတူအိစာတီဒုက္ခတဲ့စကံကိုပို့လိုက်တယ်။အဲ့ဒီခါမှာ
အကျဉ်းစခန်းထဲမှာဂျာမန်လူမျိုးပေါင်းစုံအများစုကဟစ်တလာရဲ့နာဇီပါတီကိုအလုံးမုံးကြတဲ့ဆိုရှယ်လစ်တွေကွန်မြူနစ်တွေအပြင်လိင်လူဆက်ဆံသူတွေနဲ့မတန်ဆွမ်းသူတွေတွေ့ရတယ်။ဒုက္ခတဲ့စခန်းအခြေအနေဟာအကောင်းကြီးမဟုတ်ပေမဲ့မူခင်းဝါကအကျဉ်းစခန်းလောက်တော့အခြေအနေဆိုးမနေပါဘူး။ကျွန်တော်တို့ဟာစခန်းထဲမှာလွတ်လွတ်လပ်လပ်သွားလာခွင့်ရကြတဲ့အပြင်စခန်းကနေ10ကီလိုမီတာအကွာထိသွားလို့ရကြတယ်။ဒါပေမဲ့ညနေခင်းတန်းစီလူဆက်အချိန်မီတော့စခန်းကိုပြန်ရောက်ကြရတယ်။ကျွန်တော်တို့အဲ့ရတခုစီနဲ့အိတ်ကြရတယ်။ဒီနေ့ထမင်းသုံးနဲ့စားကြရတယ်။မနေ့တိုင်းပေါင်မုံနဲ့ဟင်းရွက်အစီခဲသို့မဟုတ်လိမ္မော်သီးယိုသို့မဟုတ်ပြရည်ရတယ်။စခန်းကကျွန်တော်တို့ကိုကောင်းကောင်းမွန်မွန်ကြွေးတယ်။ကျွန်တော်တို့ဟာတိတ်ခါရှိရှိနေလို့ရတယ်။ဆိုတော့တခုပဲကျွန်တော်တို့ဟာမိသားစုနဲ့အဆက်အသွယ်လုပ်လို့မရဘူး။ကျွန်တော်တို့မိသားစုဟာဘယ်ဂျန်နိုင်ငံထဲမှာရှိနေမှန်သိပေမဲ့အဆက်အသွယ်မလုပ်ရဲကြဘူး။အဆက်အသွယ်လုပ်ရင်ဘယ်ဂျန်နိုင်ငံရဲတွေဟာသူတို့ကိုဖမ်းမသိကြတယ်။ကျွန်တော်ကဘယ်ဂျန်နိုင်ငံအစိုးရကိုတနာခံစာရေးပို့လိုက်တယ်။ကျွန်တော်ကဂျာမန်လူမျိုးတစ်ယောက်ဖြစ်လျက်သားနဲ့ဒုက္ခသည်စခန်းကိုဘာကြောင့်အပိုးခံရမှန်းမသိဘူး။ကျွန်တော်ဟာနာဇီပါတီဝင်လဲမဟုတ်သလိုနာဇီပါတီဝင်နေနဲ့လည်းပူးပေါင်းခြင်းမရှိဘူး။ဘယ်လိုဖြစ်ဖြစ်ကျွန်တော်ပြင်သစ်ဘာသာစကားကိုကောင်းကောင်းတတ်ချင်ပါတယ်။ခမောင်းနိုင်ငံကလူငယ်တွေကိုလည်းကျွန်တော်တတ်ကြွတဲ့အနုစိတ်အင်ဂျင်နီယာဘာသာရပ်သင်ပေးခြင်းနဲ့ဘယ်ဂျန်နိုင်ငံမှာပြင်သစ်ဘာသာစကားကိုအများဆုံးပြောကြပြီးဒတ်ချ်ဘာသာစကားနဲ့ဂျာမန်ဘာသာစကားကိုဒုတိယအများဆုံးပြောကြတယ်။အာနာပိုင်တွေဟာကျွန်တော်တို့ရဲ့အဆိုပြုချက်တွေကိုလက်ခံပြီးမှတ်ပုံတင်တစ်ခုထုတ်ပေးတယ်။အဲဒီမှတ်ပုံတင်ပြရင်ကျွန်တော်ဟာစခန်းကနေပြီးကီလိုမီတာ20အကွာမှာရှိတဲ့ဘယ်ဂျန်နိုင်ငံမြောက်ပိုင်းကဖလစ်မစ်ဒေသရှိလှပတဲ့မြို့ဟောင်းတစ်မြို့ဖြစ်တဲ့ဂက်မြို့ကိုနေ့စဉ်ရထားစီးပြီးအသွားပြန်လွတ်လို့ရတယ်။မနက်တိုင်း9နာရီမှာကျွန်တော်စခန်းကနေပြီးလမ်းလျှောက်ပြီးရဲစခန်းကိုသွားတယ်။အဲ့မှာကျွန်တော်အထောက်ထားစာရိုက်တွေကိုတစ်စိတ်တုံးထူရတယ်။ပြီးရင် God မြို့ကတက္ကသိုလ်တစ်ခုမှာစာတင်ပေးဖို့အတွက်ရထားနဲ့သွားရတယ်။တက္ကသိုလ်ကကျွန်တော်ကိုစမှုအင်ဂျင်နီယာဌာနရဲ့ဆရာတစ်ယောက်အဖြစ်အလုပ်ခံတယ်။အဲ့လိုလုံရင်းနဲ့ပဲ Dutch ဘာသာစကားကိုသင်ယူခွင့်ရတယ်လို့ပြင်သစ်ဘာသာကိုတိုးတက်အောင်လေ့ကျင့်ခွင့်ရခဲ့တယ်။ဒါပြင်တက္ကသိုလ်မှာမိတ်ဆွေကောင်းတွေရလာခဲ့တယ်။အိဇာတွေဒုက္ခတဲ့စခန်းတွေကလူတချို့နဲ့လည်းမိတ်ဆွေဖြစ်ခဲ့တယ်။သင်ယုံပါမလားမသိဘူး။ဘူခဲဝါအချင်းစခန်းမှာကျွန်တော်ရဲ့အခင်ဆုံးမိတ်ဆွေဖြစ်ခဲ့တဲ့ဂျာမန်နဲ့ဂျူးဆက်လူငယ်ကွတ်ဟာဖက်နဲ့ဒီစခန်းမှာပြန်ဆောင်ကြတယ်။သူလည်းပဲဘူခဲဝါအချင်းစခန်းကထွက်ပြေးလာပြီးဘယ်ဂျန်နိုင်ငံဘရက်ဆဲမြို့ကိုသွားမှပန်းခံရတယ်။ဒုက္ခတဲ့တယောက်ဖြစ်စခန်းကိုပို့ခံရတယ်။သူကတော့အလုံးမလုံးရဘူး။ညာတိုင်းသူနဲ့ကျွန်တော်တို့ဆုံတွေ့စကားပြောဖြစ်ကြတယ်။ကျွန်တော်တို့ဟာဂျူးလူမျိုးတယောက်ဖြစ်တဲ့ Fresh Lowenstein နဲ့မိတ်ဆွေဖြစ်သွားခဲ့ကြတယ်။ Fresh ဟာဘီရူလောက်ရမှာကျွမ်းကျင်သူဖြစ်တယ်။သူကကျွန်တော်ကိုဖြစ်ရဘဝမှာခံနိုင်ရှိဖို့အတွက်အားပေးလေရှိတယ်။ကျွန်တော်တို့ဟာအဲ့ဒီအိဇာဒေတာဒုက္ခသည်စခန်းကိုတနှစ်ကြာမှာ1940ပြည့်နှစ်မေလ10ရက်နေ့မှာပဲဂျာမနီနိုင်ငံကဘယ်ဂျီယံနိုင်ငံကိုဝင်ရောက်ကျူးကျော်တိုက်ခိုက်တယ်။ဒုက္ခသည်တွေစခန်းအနီးမှာတိုက်ပွဲတွေဖြစ်လာလို့ဒုက္ခသည်စခန်းမှာစစ်နေဖို့အတွက်စိတ်မချတော့ဘူးစခန်းကဒုက္ခသည်တွေထဲမှာနိုင်ငံရေးသမားဒုက္ခသည်တွေပါဝင်ကြတယ်။ရာထူးကြီးတဲ့ဂျာမန်နိုင်ငံရေးသမားဖြစ်ကြတယ်။သူတို့ဟာနာဇီပါတီအာဏာရလာတာကိုစန့်ကျင်ကြလို့အဖမ်းခံကြရတာပါ။တကယ်လို့နာဇီပါတီပြုတ်ကျသွားရင်ဂျာမနီနိုင်ငံကိုပြန်သွားပြီးဂျာမနီနိုင်ငံကိုဒီမိုကရေစီရအောင်ကြိုးပမ်းဖို့စီစဉ်ထားကြတယ်။သူတို့ထက်ကတယောက်ကတော့အာတာဘရာတူးဆိုတဲ့ဂျာမနီနိုင်ငံကဆိုရှယ်လစ်ဒီမိုကရက်တစ်ပါတီရဲ့ခေါင်းဆောင်တစ်ယောက်ဖြစ်တယ်။ဆိုရှယ်လစ်ဒီမိုကရက်တစ်ပါတီဟာဟစ်တလာရဲ့နာဇီပါတီအာဏာမရခင်ကဂျာမနီနိုင်ငံရဲ့အစိုးရဖြစ်ခဲ့တယ်။ဘရာတူးဟာအလွန်တည်ငြိမ်ပြီးစည်းရုံးမှုကောင်းတဲ့ခေါင်းဆောင်ဖြစ်တယ်။သူကအခုလိုပြည်ပြည်ဘဝရောက်နေပေမဲ့မကြခင်မှာဂျာမနီနိုင်ငံကိုပြန်သွားပြီးနိုင်ငံကိုအာဏာရှင်နိုင်ငံကနေဒီမိုကရေစီနိုင်ငံဖြစ်ပြောင်းလဲခြင်းတဲ့စံတပြင်းပြရှိတယ်။ကျွန်တော်တို့မှသူ့ရဲ့နောက်လိုက်ဖြစ်ခြင်းမိတယ်။မကြခင်မှာစခန်းကကျွန်တော်ကိုအင်္ဂလန်နိုင်ငံကိုပို့ဖို့အတွက်စီစဉ်တယ်။တမောတစည်းနဲ့ကျွန်တော်တို့ကိုဘယ်ဂျန်နိုင်ငံရဲ့စိတ်ကမ်းမြို့တစ်မြို့ဖြစ်တဲ့အော့စတင်မြို့ကိုပို့တယ်။ကျွန်တော်တို့အတွက်ကန်ဆိုးတာကကျွန်တော်တို့ကိုပို့ပေးတဲ့ဘယ်ဂျန်နိုင်ငံအရာရှိဟာနာဇီတွေနဲ့အလိုတူအလိုပါဖြစ်နေတယ်။တမောဟာအော့စတင်စိတ်ကမ်းရောက်တော့ကျွန်တော်တို့ကိုကမ်းပေါ်မှာချထားပြီးပြန်ထွက်သွားတယ်ကျွန်တော်တို့ဟာကမ်းပေါ်မှာဘာလို့ရမှမသိဖြစ်နေတယ်ဒီအချိန်မှာကျွန်တော်တို့ရဲ့ခေါင်းဆောင်ဖြစ်တဲ့ဘရာတူကကီလိုမီတာ50အကွာမှာရှိတဲ့ပြင်သစ်နိုင်ငံကစိတ်ကမ်းမြို့လေးဖြစ်တဲ့ဒန်ကတ်မြို့ကိုသွားဖို့ပြောတယ်အ
ဲ့ဒီမှာတင်မောတွေရှိမှာမို့အဲ့ဒီကနေဥရောပနိုင်ငံတွေကိုတင်မောစီပြီးပြေးကြဖို့ပါဒီတော့ကျွန်တော်တို့ဟာအော်စတင်စိတ်ကန်းကနေပြီးကမ်းခြေတစ်လျှောက်လမ်းလျှောက်ရင်းဒန်ကတ်မြို့စီကိုသွားကြတယ်ဒန်ကတ်စိတ်ကန်းရောက်ဖို့ဆယ်နာရီအကြာလမ်းလျှောက်ရတယ်ကျွန်တော်တို့လမ်းလျှောက်နေရင်ပြင်သစ်နိုင်ငံနဲ့ဘယ်ဂျန်နိုင်ငံကြားကူးလူသွားလာနေကြတဲ့ဂျာမန်စစ်သားအများပြားတွေ့ရတယ်ဂျာမန်ပန်ဆာတင်ကားတပ်တွေကလည်းအများကြီးတွေ့ရတယ်ဒုတိယကမ္ဘာစစ်ဖြစ်တာနဲ့ဂျာမန်တင်ကားတပ်တွေရဲ့ Blitzkrieg လို့ခေါ်တဲ့လျှက်ရက်ပြတ်တိုက်ခိုက်တဲ့နည်းပြဟာကြောင့်မာမိတ်စစ်သားတွေအများကြီးကြာဆုံးသွားရတယ်။ဂျန်နက်စစ်သားတွေကလည်းဒန်ကတ်စိတ်ကန်းမှာလာရောက်ခိုးလုံရင်သူတို့ကိုလာခဲ့မဲ့အယတာတင်မောတွေကိုစောင့်နေကြတယ်။ဂျာမန်ဘုံကျဲလေရင်တွေလည်းစိတ်ကန်းကိုတောက်လျှောက်ပုံကျဲနေကြတယ်။ထောင်ပေါင်းများစွာသောမာမိတ်စစ်သားတွေဟာဒန်ကတ်ကမ်းရှိတစ်လျှောက်ဒေဆုံးနေကြတယ်။တနက်ပြတ်တန်နဲ့ပေါက်ကွဲတန်တွေကြားနေရတယ်။မာမိတ်စစ်သားတွေဟာလက်ထဲကရိုင်းဖက်တနက်နဲ့ဂျာမန်စစ်သားတွေကိုပြန်ပြင်းရင်လာခေါ်တဲ့အယတာတင်မောလေးတွေပေါ်အသက်လူပြေးတကြတယ်သူတို့ဟာတေဆုံးနေတဲ့တခြားစစ်သားတွေရဲ့အလောင်းတွေကိုတည်ယူဖို့အချိန်မရတာကြောင့်ပြတ်ထားခဲ့ကြရတယ်ဆုတ်ပြတ်တဲ့အဝတ်အစားတွေဝတ်ထားကြတဲ့ကျွန်တော်တို့လူဒါဇင်လောက်ဟာတင်မောနဲ့လိုက်ပါခွင့်ပြုဖို့အတွက်တောင်းပန်ကြတယ်တင်မောရဲ့ရည်ရွယ်မှုကလိုက်ပါခွင့်မပြုဘူးငါတို့ကိုအင်္ဂလိပ်စစ်သားတွေပဲလိုက်ပါခွင့်ပြုဖို့အတွက်အမိန်ပေးထားလို့မင်းတို့ယတာတွေကိုလိုက်ပါခွင့်မပြုနိုင်တဲ့အတွက်ဝမ်းနေပါတယ်ကွာလို့ရေမှုကပြောတယ်ဖရစ်ဆိုတဲ့လူရွယ်တယောက်ကကမ်းပေါ်မှာလဲကျသေးဆုံးနေတဲ့အင်္ဂလိပ်စစ်သားတယောက်ကိုမြင်လိုက်တာနဲ့အကြံတစ်ခုရလိုက်တယ်သူဟာစစ်သားအလောင်းစီကိုသွားပြီးစစ်သားရဲ့ယူနီဖောင်းတွေကိုချွတ်ယူပြီးသူ့ကိုယ်မှာဝတ်လိုက်တယ်သူဟာအင်္ဂလိပ်စစ်သားအဖြစ်နဲ့တင်းမောပေါ်တက်ခွင့်ရသွားတယ်ကျွန်တော်လဲသူ့လိုလှုပ်ဖို့အတွက်စိတ်ကူးတယ်အနာကတတုံတုံပေါ်မှာလဲကျသေးဆုံးနေတဲ့စစ်သားလူငယ်တယောက်ကိုတွေးလိုက်တယ်ကျွန်တော်လဲသူ့ရဲ့ဂျာကင်ကိုချွတ်ယူဖို့အတွက်ဂျာကင်ရဲ့ကျဲသီးတွေဖြိုးလိုက်တယ်။အင်ဂျီဖွင့်လိုက်တော့တနတ်တန်ရကြောင့်သူ့ဘိုက်ပွင့်နေပြီ။ဥတွေပါထွက်နေတာကိုတွေးရတယ်။တည်နေတဲ့သူ့မျက်နှာကိုကြည့်ရင်တနာသွားတယ်။သူ့ရဲ့ဂျာကင်ကိုချွတ်ယူခြင်းဖြင့်သူ့ရဲ့စက်သားတိတ်ခါကိုကျွန်တော်မဖယ်ရှားခြင်းဘူး။ဒါကြောင့်သူ့ဂျာကင်ကိုမယူလိုက်ပါဘူး။ကျွန်တော်ဟာတန်ကက်ကမ်းခြေပေါ်မှာဂျာမန်စက်သားတွေနဲ့မာမိတ်တပ်တွေတိုက်ခိုက်နေကြတဲ့ကြားကကြမ်းကြက်နေတယ်။အမြောက်တပ်တွေတဖြည်းဖြည်းနှီးကပ်လာတယ်။ဂျာမန်ဘုံကျဲလေယာဉ်တွေဟာကျွန်တော်တို့ရဲ့ဥကောင်းပေါ်မှာပြန်ဝင်နေကြတယ်။ကမ်းခြေမှာလူတွေဟာဖျို့ဖျက်ပြေးလွှားနေကြတယ်။ကျွန်တော်လည်းအဖွဲနဲ့ကွဲပြီးတယောက်ထဲဖြစ်သွားတယ်။ဒါနဲ့ပြင်သစ်နိုင်ငံတောင်ပိုင်းကိုမှန်းပြီးခြေချင်းရှောက်ခဲ့ရတယ်။အဲဒီရောက်ရင်ဘဲဂျန်နိုင်ငံကနေထွက်ပြေးဖို့အတွက်လမ်းတွေ့မယ်လို့မျှော်လင့်နေ။ကျွန်တော်လမ်းလျှောက်နေတာတွေ့လို့လူတချို့ကလာပူပေါင်းကြတယ်။နောက်တော့ထောင်ပေါင်းများစွာဖြစ်လာတယ်။လမ်းလျှောက်သူလူတန်းရှည်ကြီးဖြစ်လာတယ်။နောက်တော့ကျွန်တော်ဟာလူကြီးနဲ့ခွဲပြီးမူရရွယ်ချင်းဖြစ်တဲ့ပြင်သစ်နိုင်ငံတောင်ပိုင်းကိုပဲဥတီပြီးလမ်းဆက်လျှောက်တယ်။နှစ်လခွဲလောက်နေထွက်ကနေနေဝင်အထိလမ်းလျှောက်တယ်။ဘာကြောင့်ဒီလောက်အချိန်ကြာရသလဲဆိုတော့ကျွန်တော်ဟာလမ်းလျှောက်ရင်ရွာထဲမဝင်ပဲရွာတွေကိုကွင်းရှောင်သွားတယ်။ထွက်ပြေးတဲ့အကျဉ်းသားတွေကိုလိုက်လံရှာဖွေနေတဲ့နာဇီစစ်သားတွေ SS ရာရှိတွေနဲ့တိုးမှဆိုလို့ပါညာအိတ်တော့အိမ်တွေရဲ့နောက်ဘက်ကလူမမြင်ကွဲရမှာအိတ်တယ်ပြီးရင်မနဲ့စောစောထပြီးလမ်းလျှောက်ပြန်တယ်။နာဇီစစ်သားတွေနဲ့သူတို့ရဲ့လက်ပါစီတွေဟာပြင်သစ်နိုင်ငံအနှံ့မှာရှိနေကြလို့အလွန်သတိထားပြီးတွားရတယ်။ကျွန်တော်ကျေးဇူးတင်စရာတစ်ခုပြောပြချင်ပါတယ်။အဲ့ဒါကပြင်သစ်ရွာငယ်လေးတရွာကလူတွေရဲ့ကျင်နာမှုတွေနဲ့ကြုံတွေ့ခဲ့ရတယ်။ကျွန်တော်ဟာညနေခင်းမှာမှောင်တဲ့အချိန်ထိလမ်းလျှောက်နေတယ်ရွာသူရွာသားတွေဟာကျွန်တော်ကိုမြင်တာနဲ့ပြင်သက်လို့မေးကြတယ်။မင်းညစာစားပြီးပြီလား။ကျွန်တော်ခေါင်းခါပြတယ်။မင်းဘိုက်စားနေလား။ကျွန်တော်ခေါင်းညှင့်ပြတယ်။ဒါနဲ့သူတို့ဟာကျွန်တော်ကိုအိမ်ထဲခေါ်ပြီးအစာချကျွေးကြတယ်။သူတို့ဟာဆင်းရဲတဲ့လယ်သမားတွေဖြစ်ကြတယ်လို့စက်ပွဲကြောင့်လည်းစားစရာတိတ်မရှိကြဘူး။ဒါပေမဲ့သူတို့ဟာလူစင်းတယောက်သို့မဟုတ်ဂျူးတယောက်ဖြစ်တဲ့ကျွန်တော်ကိုသူတို့မှရှိတဲ့အစာစာတွေကိုမျှဝေကြကြတယ်။ကျွန်တော်လက်ခံပြီးအစစာကျွေးခြင်းဟာသူတို့အတွက်သက်အန္တရာယ်ရှိပါတယ်။နာဇီစစ်သားတွေတီးသွားရင်သူတို့အသက်ခံရနိုင်ပါတယ်။စစ်ကြီးပြီးသွားတော့ဥရောပတိုက်ကနိုင်ငံတွေထဲမှာပြင်သစ်လူမျိုးတွေဟာဂျူးလူမျိုးတွေနဲ့တခြားညှဉ်းပန်းနှိပ်စက်သူတွေကိုကာကွယ်ပေးခြင်းပုံရှောင်မှုအတွက်နေရာပေးခြင်းတွေမှာတတိအရှိဆုံးနဲ့ကိုချင်းစာနာတပ်ဆုံးဖြစ်လာခဲ့ကြပါတယ်။ပြင်သစ်နိုင်ငံရဲ့လီယွန်မြို့ကိုရောက်တော့ရှိမှဒုက္ခတဲ့အမြောက်များပေးမိနေတာကြောင့်ကျွန်တော်ရှေ့ဆက်သွားမရတော့ပါဘူး။အဲ့ဒီအချိန်မှာပဲကျွန်တော်ဟာအလွန်ပင်ပန်းနေပြီ။
အစာလုံးလုံးလောက်လောက်မစားရတာကြောင့်ရဲ့အင်းအားချိနေလာတယ်။ပြလဲဖျားနေတယ်ကျွန်တော်ဝမ်းသွားချင်လာလို့အများသောအင်သာတစ်ခုစီသွားတယ်။အင်သာထဲဝင်ခွင့်ရဖို့အတွက်အင်သာအဆောင်ကိုပြင်သစ် front way တစ်ချက်ပေးရတယ်။အဆောင်ကကျွန်တော်ကိုအင်သာ3စက်ကူတစ်ပိုင်းပေးပြီးကျွန်တော်ကိုအင်းကြီးကိုတင်ထားတယ်။ကျွန်တော်လည်းသူပြတဲ့အင်သာခံထဲဝင်လိုက်တယ်။အင်သာဟာတောက်ပြောင်တန့်ရှင်းနေတယ်။ကျွန်တော်အင်သာအိုးပေါ်ထိုင်ခါစမှာအင်သာတကားဟာကံဖွင့်လို့ရလို့ပွင့်သွားတယ်။ဒေါသထွက်နေကြတဲ့မိမတချို့အင်သာခံထဲဝင်လာပြီးကျွန်တော်ကိုအပြင်ဆွဲခေါ်သွားကြတယ်။ကျွန်တော်လည်းပဲဘောင်းမီချွတ်တန်းလန့်နဲ့အိမ်သားအပြင်ကမြေကွက်လက်ပေါ်မှာရောက်သွားတယ်။သူတို့ကကျွန်တော်ကိုခြေထောက်နဲ့ကန်ကြတယ်၊ဒရိနဲ့တွေးကြတယ်။ပြီးတော့လေထီးသမားစပိုင်းလို့ပြင်သစ်လို့အော်ပြောကြတယ်။အဲ့ချိန်ကဂျာမန်စစ်တပ်ဟာဝရပနိုင်ငံတွေအပေါ်စပိုင်းတွေကိုလေထီးနဲ့ချပေးတယ်။စပိုင်းတွေဟာမြေပြင်ကနေပြီးရေဒီယိုနဲ့ဘုံကျဲရင်တွေကိုဘယ်နေရာကိုကျဲပါလို့ညွှန်ကြားကြပါတယ်။ဒါကြောင့်ပြင်သစ်တွေဟာလေထီးသမားစပိုင်တွေကိုအလုံးမုံကြတယ်။မြို့သမီးတယောက်ကအိမ်သားအဆောင်စီကျွန်တော်ကိုအင်ကြီးဆွဲယူပြီးအိတ်တွေထဲနှိုက်ရှာတယ်။ကျွန်တော်ရဲ့ဂျာမန်ပတ်စပို့ကိုတွေးသွားတယ်။သူဟာကျွန်တော်ကိုတကယ်ပဲလေထီးနဲ့ခုံဆင်းလာတဲ့ဂျာမန်စပိုင်လို့ထင်သွားတယ်။ကျွန်တော်အဲ့ဒီနေရာမှာကံမကောင်းခဲ့ဘူး။ပြင်သစ်ရဲသားတယောက်အနာကဖြတ်သွားရင်မြို့သမီးတွေစူညံစွာအဟိနေတန်ကြားလို့လာကြည့်တယ်။မြို့သမီးတွေတိုင်လို့ရဲကကျွန်တော်ကိုဖမ်းသွားတယ်။ဒီတစ်ခါလည်းပဲဂျာမန်တယောက်အဖြစ်ဖန်ခန့်ပြန်တယ်ဂျူးလူမျိုးအဖြစ်မဟုတ်ပြန်ဘူးပြင်သစ်နိုင်ငံရဲ့အနောက်တောင်ပိုင်းကပေါ်မျိုးအနားမှာရှိတဲ့ဂတ်စ်ဆိုတဲ့အကျဉ်စခန်းကိုအပိုးခန့်ပြန်တယ်အကျဉ်စခန်းဟာရှေ့ကျတဲ့အဆောက်အုံပါ1936ခုနှစ်ကဖြစ်ပွားခဲ့တဲ့စပိန်နိုင်ငံရဲ့ပြည်တွင်းဆက်ပွဲမှာပြေးရှောင်လာတဲ့ဒုက္ခသည်တွေအတွက်စပိန်စစ်တပ်ကကမန်ကနန်ဆောက်ပေးခဲ့တာပါဒီတစ်ခါမှလည်းကျွန်တော်အစီအရဂရင်တစ်ခုရတယ်နေ့စဉ်ထမင်းသုံးနှစ်စားရတယ်အချင်းစကရောက်တာ9လကြာသွားပြန်ပြီစကြည့်ဖြစ်တဲ့အထိအဲ့ဒီမှာပဲနေရမယ်လို့ထင်ခဲ့တယ်ဒါပေမဲ့ကန်ဂျမာကတမျိုးဖမ်းလာပြန်တယ်အဖြစ်ကဒီလိုပါအာနာရှင်ဟစ်တလာဟာသူ့နိုင်ငံကထွက်ပြေးသွားတဲ့ဂျူးတွေကိုပြန်လိုချင်နေတယ်ဘာကြောင့်လဲဆိုတော့ထွက်ပြေးတဲ့ဂျူးတွေထဲမှာအလွန်တော်တဲ့အင်ဂျင်နီယာတွေအသိပညာနဲ့အတတ်ပညာရှင်တွေဆရာဝန်တွေသိပ္ပံပညာရှင်တွေပါဝင်နေကြလို့ပါဟစ်တလာဟာသူ့နိုင်ငံကိုသိပ္ပံနဲ့စမှုပညာရပ်တွေမှာတိုးတက်စေဖို့အတွက်အဲ့လူတွေကိုလိုအပ်နေတယ်။ပြင်သစ်နိုင်ငံကဗင်ချီဖရန့်ပြည်နယ်ရဲ့အကြီးအကဲဖီလစ်ပီတန်ဟာဂျာမနီနိုင်ငံကဖမ်းထားတဲ့ပြင်သစ်သုံးဘန်းတွေထဲကကျွမ်းကျင်ပညာရှင်တွေကိုပြင်သစ်နိုင်ငံမှာဖမ်းဆီးမိထားတဲ့တခြားနိုင်ငံကဂျူးတွေနဲ့လဲလှယ်ဖို့အတွက်ဂျာမန်အစိုးရကိုကမ်းလှမ်းနေဆိုတာသိရတယ်။လောလောဆယ်တော့ဘာဖြစ်နေလဲဆိုတာကျွန်တော်နဲ့ရင်းနှီးနေပြီဖြစ်တဲ့အချင်းစခန်းတာဝန်ခံကကျွန်တော်ကိုသူ့ရုံးခန်းထဲခေါ်ပြီးပြောမှသိရတယ်။သူကကျွန်တော်ကိုအချင်းစခန်းကဂျူးတွေနဲ့အတူအဝေးတနေရာကိုပို့တော်မယ်လို့ပြောတယ်။ပြင်သစ်နိုင်ငံတဲကနေရာမဟုတ်ဘဲတခြားနိုင်ငံတစ်ခုစီကိုပို့မယ်တဲ့။အဲ့အချိန်ထိအချင်းစခန်းမှာဂျူးတွေရှိမှန်းကျွန်တော်မသိခဲ့ဘူး။အချင်းစခန်းရဲ့အကျဉ်းသားစုစုပေါင်း1000ခွဲတဲကကျွန်တော်ပါဝင်ဂျူး823ယောက်ကိုမြစ်ထားပေါ်တက်ခိုင်းတယ်။တော်တော်ရဲမှာ35ရောက်လိုက်ပါလာတယ်ကျွန်တော်တို့ဟာယထားရဲပေါ်တက်ဖို့အတွက်ပလက်ဖောင်းပေါ်မှာစောင့်နေကြစဉ်ကျွန်တော်ကအဆောင်တယောက်ကိုယထားရဲကဘယ်သွားမလို့လဲလို့မေးလိုက်တယ်သူကပိုလန်နိုင်ငံကအချင်းစခန်းတစ်ခုစီသွားမယ်လို့ဖြေတယ်ပြီးတော့ Auschwitz အချင်းစခန်းကိုထပ်ပြောတယ်ကျွန်တော် Auschwitz ဆိုတဲ့နာမည်ကိုပထမဆုံးချိန်ကြားဘူးချင်းမှာ